ဒီညမှာဒုတိယညအနေနဲ့ပေါ့နော်ဓမ္မဟောင်းနဲ့တပတ်ကျန်တစ်တင်ယူဖို့ရန်အတွက်မဲအရှင်သစ်ဖြစ်လာတဲ့ဆရာဆရာမတွေအားလုံးကိုယေရှုနာမတော်နဲ့နှုတ်ခွန်းဆက်ပါတယ်အားလုံးကိုကြိုဆိုပါတယ်လို့မနေ့ညကျွန်တော်တို့တင်တဲ့ဟာကိုအဆနဲ့မနှွှဲတော့ဘူးအာဇိုFacebook မှာလည်းပြန်လွှတ်ထားတဲ့အတွက်ကြောင့် Facebook မှာကိုယ့်ဟာကိုပြန်ကြည့်ပါဒီညတော့ဆက်လက်ပြီးတော့ပြန်ကြည့်မယ်ဒီညတော့မနေ့ညကပြောတဲ့အတိုင်းပဲ silent periods လို့ခေါ်တဲ့တိတ်ဆိတ်ကာလပေါ့နော်တိတ်ဆိတ်ကာလကနေပြန်ပြီးတော့စတင်မယ်တိတ်ဆိတ်ကာလက BC 425ကနေ AD 25 AD 30ကြာပေါ့နော်ယေရှုခရစ်တော်လက်ဝါးကတာမှာအသေးခံပြီးတော့ရှင်ပြန်ထမြောက်ပြီးမှယေရှုခရစ်တော်ကသူ့တမန်တော်တွေကိုဆယ်လွှတ်တဲ့နေ့ကနေစတင်ပြီးတော့အတင်းတော်စတင်တည်ထောင်တဲ့နေ့ကနေစပြီးတော့ဓမ္မတစ်လို့ခေါ်တယ်နော်ဓမ္မတစ်လို့ခေါ်တာနဲ့ရှင်မတဲမာကုလုကာယောဟန်ကိုဖတ်တာနဲ့ဓမ္မတစ်လို့မခေါ်နဲ့နော်အဲ့ဒါဓမ္မတစ်မစားသေးဘူးနော်ရှင်ဗတ်တရားယောဟန်တို့ကဓမ္မဟောင်းခတ်မှာနော်ဓမ္မဟောင်းခတ်မှာပါတဲ့လူတွေဖြစ်တယ်နော်ရှင်ယေရှုခရစ်တော်ရှင်ပြန်ထမြောက်ပြီးတော့ဘန်တကွန်နေမှာဝိညာဉ်တော်ရှင်းသက်လာပြီးမှအတင်းတော်တီထောင်တဲ့နေ့ဓမ္မတော်အခန်းကြီး7က16ဆက်ခွန်အန်တော့မြို့မှာယေရှုခရစ်တော်နောက်လက်လူသားတွေနောက်လက်တဲ့လူတွေအလုံးကိုအန်တော့မြို့မှာခရစ်ယာန်လို့ခေါ်တဲ့နေ့ကနေစပြီးတော့ဓမ္မကျန်တစ်ကိုစတင်တာဆိုတာကိုဆရာဆရာမတွေကတည်ဖို့လိုပါတယ်ဓမ္မရှင်မတဲကိုဖတ်တာနဲ့ဓမ္မကျန်တစ်ဖြစ်သွားပြီးရှင်မကုတ်ကိုဖတ်တာနဲ့ဓမ္မကျန်တစ်စားသွားပြီးပေါ့နော်အဲ့လိုမျိုးမထင်နဲ့ဒါပေမဲ့အဲ့ဒါ New Testament ဆိုတဲ့နော်နော်ပညတ်တော်အတိတ်ဆိုတဲ့ဟာကယေရှုခရစ်တော်အတင်းတော်စတင်တည်ထောင်တဲ့ခရိယန်ဆိုတဲ့အတင်းတော်စတင်တည်ထောင်တဲ့နေ့ကနဲ့စတင်တာဖြစ်တယ်အတင်းတော်ဆိုတာလဲဒီနေ့ Baptist Methodist UPC CJC လိုမျိုးမဟုတ်ဘူးနော်ကျမ်းစာကအတင်းတော်ဆိုတဲ့ church ဆိုတာက invisible universal church ဖြစ်တယ်နော်အဲ့ဒါကြောင့်ဓမ္မကျမ်းတစ်ကိုကျွန်တော်တို့မဝင်ခင်လဲမှာအဲ့ဒီ silent period ဆိုတဲ့တိတ်ဆိတ်သောကာလဆိုတဲ့နှစ်ပေါင်း400ကျော်ကိုကျွန်တော်တို့တဖြည်းဖြည်းနဲ့အတူချုပ်လိုက်နေကျွန်တော်တို့ကြည့်ရမှာဖြစ်တယ်အဲ့ဒါကြောင့်ဆရာဆရာမတို့ကိုမင်းညကပြောထားတဲ့အတိုင်းပဲဒဲနီယယ်ပေါ့နော်ဒဲနီယယ်ခန်းကြီးနေခွန်ရှစ်ဆက်တိမှာအပြည့်အစုံကြီးထားတာကိုကျွန်တော်တို့တွေ့ခဲ့တယ်ဆရာဆရာမတွေအားလုံးဖတ်မယ်လို့လည်းကျွန်တော်ယုံကြည်ပါတယ်အဲ့ဒါကြောင့်ဒီညတော့အတူချုပ်လိုက်နေပဲအဲ့ဒါဟာကိုလည်းတွားမယ်ဆိုတော့အဲ့ဒီမနေ့ညကပြောသလိုsilent period တိတ်ဆိတ်သောကာလဟာဒီလောကမှာအမော်မိတ်ဆုံးကာလဖြစ်တယ်လူမျိုးတကာထဲမှာလူပြောမှာပေါ့နော်လူမျိုးတကာမှာပဲဖြစ်ဖြစ်ဘာသာရေး religious ဘာသာရေးမှာပဲဖြစ်ဖြစ်ဘာမှမရှိတဲ့အချိန်ကာလဖြစ်တဲ့အတွက်ကြောင့်လူမှုရှိဘဝမှာလည်းအရန်ကူရှုပ်ထွေးတဲ့ကာလဖြစ်တယ်ဘာဖြစ်လို့လဲဣသရေလလူမျိုးတွေကိုဖျားသခင်ကရွေးကောက်ထားတယ်ဒီလောကသားတွေကပုံနမိတ်လက္ခဏာဖြစ်ဖို့ရအတွက်ပုံဥပမာဖြစ်ဖို့ရအတွက်ဖျားသခင်ကရွေးကောက်ထားတဲ့ဣသရေလလူမျိုးတွေတော်မှယစ်ပရောဟက်တွေမဆေလွတ်ပြတော့ဘူးပရောဖက်တွေမဆေလွတ်ပြတော့ဘူးဖျားစကားကိုနားထောင်တဲ့လူတယောက်နားကြားတဲ့လူတယောက်မှမရှိတော့ဘူးဖျားသခင်နဲ့ဘယ်လိုလဲအပြန်အလှန်မိုက်တရားဖွဲ့ခြင်းနဲ့ဘာမှမရှိတော့တဲ့အတွက်ကြောင့်ဒီလောကမှာ religious ငင်တက်တဲ့အချိန်ကာလဖြစ်တဲ့အတွက်ကြောင့်ဒီလောကမှာနော်နှစ်ခုကွယ်တဲ့လူတွေအများကြီးရှိတယ်ဒီပင်ဒီခုကွယ်တဲ့လူတွေအများကြီးရှိတယ်ကျွန်တော်ဟေဆရာထဲမှာအများအကုန်လုံးဖတ်ပြီးပြီနော်ဒန်ဂျေလာစာအုပ်ထဲမှာလည်းအကုန်လုံးဖတ်ပြီးပြီဇေယဂျေလာစာအုပ်ထဲမှာလည်းဖတ်ပြီးပြီတချို့လူတွေကတော့တစ်တာကူခေါက်ပြီးမှအဲ့ဒါတစ်တုံကနေရုပ်တုကိုလောက်ပြီးတော့နော်အဲ့ဒါကူကွယ်တဲ့လူတွေရှိတယ်နော်အာဗြဟံရဲ့အဖေတေရလည်းအဲ့ဒီရုပ်တုကိုဖန်ရှင်းထားတဲ့မိသားစုကနေမွေးဖွားလာတဲ့အာဗြဟံလည်းဖြစ်တယ်ဆိုတော့နတ်ကူကွယ်တဲ့လူကကူကွယ်နော်ပြီးတော့ဒီမှာစကားမဆက်နည်းနည်းဆက်မယ်ဆိုရင်တော့အနက်ကူကွယ်တဲ့လူကကူကွယ်ကြာကူကွယ်တဲ့လူကကူကွယ်မွေကူကွယ်တဲ့လူကကူကွယ်နော်အဲ့လိုမဲနွားကူကွယ်တဲ့လူတွေကကူကွယ်ဆိုပြီးတော့အဲ့လိုမျိုးနဲ့ကူကွယ်တဲ့ဘာသာအမျိုးမျိုးပေါ်ထွက်လာတယ်ဘာသာကဘာသာကူကွယ်တဲ့ဘာသာကအများကြီးပေါ်ထွက်လာတယ်အဲ့ဒါနဲ့ဥပမာEphesus မြို့Ephesus မြို့မှာဆိုရင်တော့ဗောနော်ဒိုင်နာတမ်ပယ်ဆိုပြီးတော့ဒိုင်နာတမ်ပယ်အကြီးကြီးကိုဆောက်လာတယ်အဲ့လိုပဲကိုရင်မြို့မှာဆိုရင်တော့နော်ဘာသာရေးကအများကြီးပဲကိုရင်တုကတကဘာလုံးမှာလမ်းပန်းဆက်သွယ်ရေးကောင်းမွန်တဲ့နော်ပင်လေဆိပ်ကမြို့ဖြစ်တဲ့အတွက်ကြောင့်
ชีพวยตมารีวันเล็กชวนเล็กเนี่ยเนาะเอริมานัวกูเปเรลูริชากูเปเรลูริมวยกูเปเรลูริทิปจีจิงยังปิงกูเปเรลูริเจ้าดงจีกูเปเรลูริสันช่องสันยีลูกยอมาเนาะฮักฟาวเทนอังกฤษลูกเราฟาวเทนลูกจีท่าเรฉันเราชินลูกยอจัดลูกเขาเรอะไรจัดที่พูดฟาวเทนนี่กูเปเรลูริก็กูเปเรบ้าพิโลเล่อะไรเนี่ยมันน่าชีเรบ่เนาะ Oh sia opo sia patrón no juana masuno mi epi to ji sire are manak sire suma are mi epi ku kwere luri bono ai loမျိုးတွေ 5p အဲ့လိုမျိုးတွေဘောနော်ကူကွယ်မှုကအများကြီးပွဲထွက်လာတဲ့အချိန်ကာလဖြစ်တဲ့အတွက်ကြောင့်နော်အဲ့ဒီကာလမှာကူကွယ်တဲ့အတမ်းပဲသူတို့ဖျားကူဆက်ကတဲ့အတမ်းပဲသူတို့ဖျားကူပူဇော်တဲ့အတမ်းပဲအဲ့လေတမ်းပဲသူကြတယ်အဲ့ဒီမှာအန်တီကောမွန်တဲ့ဘူးနော်စကမဆက်အဲ့ဒါကြောင့်ကိုရင်တူအော်ရာဆာဆိုမှာရှင်ပေါ်လူကပါပြောလေရှင်နော်သူတို့ဖျားအချီမှာကူကွယ်တာဖြစ်တဲ့အတွက်ကြောင့်သူတို့တဲ့သူလူနေပဲဆယ်လို့ပေါ့နော်အမျိုးမျိုးသောဘာသာစကားနဲ့ပြောထားတာအဲ့ဒါရှင်ပေါ်လူကပြောထားတော့ကိုကျွန်တော်တို့တွေ့ရှိရတယ်ဘာဖြစ်လို့လဲကိုရင်တူရွာသားတွေကောတူမျိုးသားတွေကသူတို့မှာခရိယာထက်ကိုဝင်လာတယ်ခရိယာထက်မဝင်လာတော့အရင်တုန်းကနှစ်ခုကွယ်တဲ့အတမ်းပဲနွားခုကွယ်တဲ့အတမ်းပဲမွေခုကွယ်တဲ့အတမ်းပဲကြာခုကွယ်တဲ့အတမ်းပဲအဲ့ဒီသူတို့ဖျက်ရှင်မှာပူဇော်တဲ့အတမ်းပဲအဲ့ဒီခရိယာထက်မှဝင်လာတဲ့အချိန်မှာအများကြီးအဆုတ်ထွေးတွေရှိလာတယ်ကိုရင်ထုမြို့ထဲတာမဟုတ်ဘူးနော်ကျန်တဲ့အမျိုးတွေမှာဖြစ်တယ်ဒါနောက်ကဓမ္မကျမ်းသစ္စာလာတာကနဲ့အတင်းတော်ကူတီထောင်ဖို့ရန်ဖျားသခင်ကနော်နမိုက်လက်ခဏကူပလောက်ဖို့ရန်သူရဲ့ဆဲလို့ important person လို့ပထမဆုံးပြောထားတဲ့ important person important place important event ဆိုတာနော်အရေးကြီးတဲ့ကာလဖြစ်တဲ့အတွက်ကြောင့်အတင်းတော်တီထောင်ဖို့ရန်အတွက်အရေးကြီးတဲ့ကာလဖြစ်တဲ့အတွက်ကြောင့်အဲ့ဒီချိန်မှာဖျားသခင်ကနမိုက်လက်ခဏကူနမိုက်လက်ခဏလောက်နာနဲ့သူကိုပယ်ထားတဲ့လူရှိတယ်အထူးသဖြင့်ရွှေကုတ်ထားတဲ့လူတွေရှိတယ်အထူးသဖြင့်နေရမှာနော်အထူးနေရတွေမှာဆေးလွတ်ထားတဲ့ဟာတွေဖြစ်တယ်အဲ့ဒီချိန်မှာအဲ့ဒီကာလနဲ့အခုနော် silent ကာလဆိုတဲ့တိုက်ဆိုင်သောကာလဟာဆက်ဆက်ချင်းအကြောင်းပြရှာဥပမာနဲ့ပြောချင်းဖြစ်တယ်ဆိုတော့အဲ့ဒီတိုက်ဆိုင်ချင်းကာလ BC 425မှာ prophet အကုန်လုံးတိုက်ဆိုင်လဲတာနဲ့ဘာဖြစ်တယ်လဲဆိုတော့လောကမှာအပေါ်ကိုကြက်လာတယ်ဆိုတော့ဘာဖြစ်လဲဆိုတော့အခုခုနဖတ်ပြီးသားပဲနော် BC 930နှစ်ကနေနော် BC 930နှစ်ကနေ330နှစ်ကကြာထဲမှာအဲ့ဒါယူဒလူမျိုးတွေကဘယ်မှာလဲဆိုတော့ Persia Empire ရဲ့လက်အောက်ထဲမှာနေတဲ့အချိန်ဖြစ်တယ်အဲ့ဒါကြောင့်အဲ့ဒီမတော်အဲ့ဒီကျွန်တော်နည်းနည်းပါးပါးနိဒန်ပေးပြီးမှအခုနကျွန်တော်တို့ဖတ်သွားတဲ့ဒန်ဂျေလာအခန်းကြီးနဲ့အခန်းကြီးခွန်ကိုကျွန်တော်တို့သွားမှာဖြစ်တယ်ဆိုတော့ BC 930နှစ်နဲ့330နှစ်ကြာမှာအဲ့ဒီ Empire နော်ထင်းချောက်တဲ့ Persian Empire ထင်းချောက်တဲ့အချိန်ကာလဖြစ်တယ်အဲ့ဒီချိန်ကျတော့အဲ့ဒီ Persian Empire ပြည်တာနဲ့BC Persian Empire ကို Alexander the Great ကနာလဲတဲ့အခါမှာတကဘာလုံးဟာ Greek Empire ကြီးမှာကျရောက်လာတယ်နော် Babylon ကနဲ့ Nebuchadnezzar ကနဲ့Medo Persia ကနဲ့ Persia ကနဲ့အဲ့ဒီ Persia ဘုရင်လက်ထက်ကနဲ့ Greek ဘုရင် Alexander Great ကတကဘာလုံးကိုအနိုင်ရတဲ့အချိန်မှာနော်တကဘာလုံးကပေါ့နော် Alexander the Great ရဲ့လက်အောက်မှာကျတယ် Alexander Great ကဘာလဲဆိုတော့ Greek ဘုရင်ကြီးဖြစ်တယ်နော် Greek ဘုရင်ကြီးလက်ထက်မှာရောက်လာတယ်အဲ့ဒီ Alexander the Great ကြီးမြတ်သော Alexander ဆုံးသွားတာနဲ့ဇူဒပြည်ကိုဘသူကအောက်ထုတ်ခဲ့တယ်လဲဆိုတော့ Antiochus Epiphanes လို့ခေါ်တယ် Antiochus Epiphanes ကဣသရေလလူမျိုးတွေယူဒလူမျိုးတွေကိုအောက်ထုတ်လာတဲ့အချိန်မှာသူတို့ဘာသာရေးကိုလုံးဝချုပ်ကန်ထားတယ်ဘာသာရေးကိုဖိနှိပ်ထားတယ်ယူဒလူမျိုးတွေရဲ့ဇူဒိုင်းရှင်ပေါ့နော်ယူဒလူမျိုးတွေရဲ့ကုကွယ်တဲ့ဖျားသခင်ပေါ့နော်အဲ့ဒါကိုအရက်ကိုတင်းကျပ်လာတယ်အဲ့ဒါ Epiphanes ကအဲ့ဒါနဲ့ဘလူသွားလဲဆိုတော့ BC 160ခုလောက်မှာဆိုတော့နော်တိုက်ပွဲတွေဖြစ်လာတယ်ခရုစိုက်တိုက်ပွဲတော့ကြောက်ဘူးတယ်နော်ခရုစိုက်တိုက်ပွဲတော့အဲ့ဒါနဲ့ဖျားသခင်ကိုယုံကြည်ခြင်းကိုသူတို့ကဂရိတ်ကအရန်ဖိနှိပ်လာတဲ့အချိန်မှာဘာသာရေးကခံရိုင်းကိုင်းစားတဲ့လူတွေကပေါ်ထွက်လာတယ်အဲ့ဒီအချိန်မှာ BC 160ခုလောက်မှာဆိုတော့အကြီးအကျယ်ပြဿနာတွေဖြစ်လာတယ်အဲ့ဒါပြီးလာတာနဲ့ BC 63ပတ်ဝန်းလောက်မှာနော်အဲ့ဒါဂရိတ်ကိုRoma Empire ကပြန်လာတယ် Roma Empire ထက်
เปลี่ยนเจ้าละได้ชิงมาบีซีเท่าเสตรงละวันจิมาโรมามิวก็พอมีสุเรบิชิงก็เอาเท่าละเลยเนาะโรมาบิชิงพอมีก็อันนี้จูดาปีกูเอาเท่าละได้ชิงมาบาตายีกูจะพี่เนี่ยสุดเปเลยเดอ่ะกูกวยบ้าพยาตะเข่งกูกวยบ้าพยาตะเข่งกูยงจีบ้าจิปปูซอชินเดล่าบ้าสุบิโรสุดท้ายเลยเป็นแม่ยินเจมูเจอโรคริกยินเจมูเนี่ยยังกูฟังมูเรชิงพิเตเนาะคริกฟิโลโซฟีก็กูลงด้วยมูเรพี่โรยินเจมูก็โรมาอิมพายาเยยินเจมูเนี่ยฟังมูเรชิงกาลาพิเตสุดโรอะไรพยาตะเข่งกูกวยเดဒါပေမဲ့ရောမအင်ပါယာရဲ့ယဉ်ကျေးမှုအောက်မှာကူးကွယ်တဲ့ Greek philosophy တွေရဲ့ဘက်မှုချင်းကနဲ့သူတို့ကခံတဲ့အချိန်ဖြစ်တယ်။အဲ့ဒီအချိန်ကျတော့သူတို့မှလုံးဝကိုခံနိုင်ရင်မရှိတော့ဘူး။ဘာသာရေးကလည်းတဖြည်းဖြည်းနဲ့မဲမောင်သွားလာကြတယ်။ဒါနဲ့ BC 190နဲ့165ကျမှမမျောမကန်ပဲနဲ့နော်မမျောလင်းပဲနဲ့ရပောင်2300ပြီးလာတဲ့အချိန်မှာအဲ့ဒီမာလခီအောက်ချုပ်တာနဲ့နော်ရပောင်230နော်ပြီးလာတဲ့အချိန်မှာရပောင်230ကဘယ်လောက်လဲနှစ်ပေါင်6နှစ်ပေါ့နော်6နှစ်ကျော်ဖြစ်လာတဲ့အချိန်မှာဆာလန်လက်စစ်တုံးတယ်လက်စစ်လေးနော်တယောက်ယောက်လောက်ကဆာလန်လက်စစ်တုံးတယ်လက်စစ်လေးကိုပြန်လှန်ကြည့်ပြပါအောင်အဲ့ဒီဆာလန်လက်စစ်တုံးတယ်လက်စစ်လေးကအဲ့ဒီချိန်မှာဣတရေလလူမျိုးတွေထက်ကတယောက်ယောက်ကကြီးဖွဲ့ထားတာဖြစ်တယ်နော်ဆာလန်လက်စစ်တုံးတယ်လက်စစ်လေးအားလုံးမိုက်လေးကိုဖွင့်ပြမှကျွန်တော်တို့ဆာလန်လက်စစ်တုံးကိုကျွန်တော်တို့ဖတ်ကြည့်အောင်တစ်ချက်လောက်ဟုတ်ကဲ့အစင်းသင့်ဖြစ်ပါပြီအရှင်တင်ဖြစ်ရင်အရှင်တင်ဖြစ်တဲ့လူကအရှင်ဖတ်ကြည့်လမှာဆာလန်လက်စစ်တုံးအကောင်းစီနဲ့ဘုရားသခင်ကျွန်ုပ်အမှု၌တရားဆုံးဖြတ်တော်မူပါမြူလာမရှိတော့လူမျိုးတစ်ဖက်ကနေကျွန်ုပ်အမှုကိုစောင့်တော်မူပါသစ္စာမရှိတရားတော်သူ၏လက်မှကျွန်ုပ်ကိုကယ်တော်မူပါကိုရောဒီအကျိုးကိုရာတရားတော်မူ၏ကျွန်ုပ်ကိုအဘယ်ကြောင့်တော်မူသည်ရန်သူနေစေကိုခါရ၍ကျွန်ုပ်ဒီတန်တော်ဝတ်လို့ပြည့်ရဲ့ဘယ်ကြောင့်နေရပါသနည်းလိန်တော်နဲ့သစ္စာတော်မူစီလတော်မူတို့ဒီလက်ပြရတဲ့လမ်းပြရတဲ့ရှင်တော်တော်တော်ကျွန်ုပ်ကိုပို့ဆောင်ပါစေသောတို့ပြုလင်ဘုရားသခင်ဘုရားသခင်ရဲ့စီရင်တော်ကို၎င်းဝဲမြောက်ရှင်လဲရဘုရားသခင်ကျွန်ုပ်ဒီရောက်လာ၍ဘုရားကိုစောင့်ကြည့်ရဲ့ချီးမွမ်းတော်မူပါပြုပါကျွန်ုပ်ဒီဘုရားနာဝိကေတေဒီအကြောင်းမျိုးရဲ့တည်းအထဲမှာအပဲကြောင့်မင်းကြောင့်ငင်မရှိသည်ဘုရားသခင်ကိုမျှော်လင့်နေသောငါ့ကိုကဲတင်တော်မူသောအရှင်ငါကိုယ်ွယ်သောဘုရားသခင်ယေရှုတော်ကိုငါချီးမွမ်းတော်မူဆွေရလေတဲ့တည်းကာလန်ဟုတ်ပြီအားလုံးအဲ့ဒါမတာအဲ့ဒါကဒီချင်းကာလမှာအရင်ချက်ခဲ့တဲ့မောင်မဲတဲ့ကာလခက်မှာနော်သူတို့ရှိဖွင့်ထားတဲ့ဆာလံချင်းဖြစ်တယ်လက်စနေကနဲ့စတယ်နော်လက်စတုံးကအဓိကအချက်ဖြစ်တဲ့အတွက်တော့လက်စတုံးပဲဖက်ခဏစရကလက်စနေကနဲ့စတယ်ဘာကလည်းစလဲဒုက္ခရောက်စဉ်ထာဝရဘုရားကိုတောက်တချင်းဆိုပြီးတော့နော်လက်စနေဆာလံလက်စနေကနဲ့စတယ်လက်စနေလက်စတုံးလက်စလေးမှာဆုံးတယ်လက်စလေးမှာဗာပြောလဲမင်းချက်ညင်းစဲခံရရှင်ပထနာပြုခြင်းတဲ့နော်ဒီလက်စနေလက်စတုံးလက်စလေးဟာဣတရေလလူမျိုးတွေကဖျားကူကုကွယ်ခွင့်ရှိတယ်ဒါပေမဲ့ရောမအင်ပါယာရထုတ်ချင်းထင်းချုပ်ချင်းအောက်ကနေကုကွယ်တယ်ဂရိနိုင်ငံရဲ့ philosophy ရဲ့အောက်ထင်းချုပ်ချင်းအောက်ချုပ်ချင်းကနေဖျားကူကုကွယ်တဲ့ချိန်မှာမြင်ပန်းနေဆက်ချင်းနဲ့ခံရတယ်တခါတည်းလေကျွံဘဝဆိုတော့လည်းမလွယ်ဘူးနော်အဲ့ဒီချိန်မှာဣတရေလလူမျိုးတွေကဒီဆာလံလက်စနေလက်စတုံးလက်စလေးကိုသူတို့မှတည်ဆူခြင်းဖြစ်တယ်ဆိုတော့ကိုလည်းဆရာဆရာမတို့ကတည်ဖို့ကပြောချင်ပါတယ်ပြီးတော့ BC 333မှာနော်ဣတရေလလူမျိုးတွေကဂရိရဲ့လက်အောက်မှာကျဲဆော့လာတဲ့အခါမှာ BC 323ကနေစပြီးတော့အေဂုတ်တုတ်ဆိုတဲ့အေဂုတ်တုတ်လို့ခေါ်တဲ့ Egypt ပြည်ရဲ့ကျွန်းဘုတ်ကိုပြန်ခံရတယ်နော်ဣတရေလလူမျိုးတွေတစ်ချိန်လုံးပဲကျွန်းဘုတ်ကိုခံရလိုက်တယ်မင်းလည်းညမပြောသူလို့ပေါ့နော်
ดิวทอนอมีคันจีเสงากันเนี่ยเสต้องเสมาเปียวปีตาพยาตะคิงกะง่ายเนาก็เป็ดตัวง่ายเป็นเงี้ยตัวกูไม่จิ้นเจ็บเนี่ยมาเลยนะบุกูชเนาะดินเอาสิมาเตชินเนี่ยบาเลยจริงชินเนาะดินเอาก็เป็ดตัวกูเลยนะเด้น้าทองเนี่ยเป็นเงี้ยตัวกูน้าทองเนี่ยเป็นเงี้ยตัวกูเลยนะเนี่ยสุยเนาะดินเอาสิมาบาเลยเตชินชินเนี่ยကောင်းချင်းမင်္ဂလာခံစားမယ်ဆိုပြီးတော့ဘုရားသခင်ကသူတို့ကိုပြောပြီးသားဖြစ်တယ်။အဲ့ဒါကြောင့်ဣသရေလလူမျိုးတွေဟာဟိုတရားသူကြီးများခက်လူပေါ့နော်။ဂျွန်ဘဝမှာရောက်ရှိလက်ဘုရားကိုပြန်လဲပြီးတော့တန်းတာပြီးတော့ဘုရားကိုပြန်လဲရှုတောင်းပြီးတော့ဘုရားသခင်ကသူတို့ကိုပြန်ခွင့်လွှတ်ပြီးတော့ဂျွန်ဘဝကနဲ့ပြန်လွှတ်ခန့်လိုက်တယ်။နော်။နှစ်ပေါင်း40 50တရားအဲ့ဒီချိန်မှာသူတို့ကပြောတယ်ပါတယ်သူတို့မကောင်းချင်းမင်္ဂလာတွေခံစားရတယ်အဲ့ဒီချိန်မှာဖျားခုပြန်မဲ့တယ်အဲ့လိုမျိုးတွေနေပြီးတော့ BC 333မှာဒီ great ရဲ့နော်လက်အုပ်ကနဲ့တချို့သောသူတွေဟာ BC 323မှာဘာဖြစ်လဲဆိုတော့အေဂုတ်တုတ်ရဲ့ကျွန်းဘုံကိုပြန်ခံလာလိုက်တယ်အဲ့ဒီချိန်မှာဆိုတော့အရာကိုခက်ခဲလိုက်တယ်ဒါပေမဲ့ great အဲ့ဒီအေဂုတ်တုတ်ဆိုတဲ့ Egypt ပြည်ကတော့သူတို့ကိုကောင်းကောင်းမွန်မွန်နဲ့ဆက်ဆံလာတယ်ဘာဖြစ်လို့လဲဟိုးအရင်တော့ကနှစ်ပေါင်း400ကျော်သူတို့ကျွန်းဘုံကိုခံပြီးသားဆိုတော့ဣသရေလလူမျိုးတွေရဲ့အကျိုးအကြောင်းတွေအကုန်လုံးသိပြီးသားဖြစ်တဲ့အတွက်ကြောင့်အဲ့ဒီ Egypt လူမျိုး Egypt လူမျိုးတွေကတော့ဣသရေလလူမျိုးတွေယူဒလူမျိုးတွေကိုကောင်းကောင်းမွန်မွန်နဲ့ဆက်ဆံခဲ့တယ်နော်သူတို့ကကောင်းကောင်းမွန်မွန်နဲ့ဆက်ဆံပြီးတော့ဂရိဘာသာစကားကိုလဲလာခန့်နေဂရိတလေထုံးစံတဲ့အမှုအကျင့်တွေကိုလက်ခံလာတယ်အသုံးပြုလာတယ်အကုတ်တော့ပြည်မှာရှိထားတဲ့ဓမ္မဟောင်းလေးကိုနော်ဂရိဘာသာဖြစ်ပြန်ရှုခွင့်အထီးကူတော်မှာအဲ့ဒီဂရိတွေကခွင့်ပြုလာတယ်အဲ့ဒီချိန်ကျတော့သူတို့ဘာသာပြန်စုချင်းဆက်စုချင်းနော်တကဘာလုံးကိုဂရိဘာသာစကားနဲ့လွှမ်းမိုးတဲ့ချိန်ဖြစ်တဲ့အတွက်ကြောင့်ဟိုအကောက်တော့ပြီးမှကျွန်းဘောခါနုံကဓမ္မဟောင်းကျွန်တော်နော်လဲလာတဲ့မိုးရှိတော့ရှိထားတဲ့ဟာတွေဘယ်ဖြစ်ဒီဟာလဲဒီကိုသူတို့မှအသုံးပြုဖို့ရတဲ့ဂရိဘာသာစကားနဲ့သူတို့ကဘာသာပြန်ဖို့ရတဲ့သူတို့မှအခွင့်အလမ်းအထစ်အခွင့်အလမ်းရှိတဲ့အချိန်အထစ်ပေါ့နော်သူတို့ကဖြီးစော့ပေးတဲ့သဘောပေါ့နော်ဖြီးစော့ပေးလိုက်တယ်ကဲအဲ့လိုမျိုးဖြီးစော့ပေးလိုက်တဲ့အချိန်မှာကျွန်တော်တို့ဘာဖြစ်တယ်လဲဆိုတော့အခုနဂျန်နီယာအခန်းကြီးကိုကျွန်တော်တို့ပြန်သွားကြည့်ရအောင် screen share ကိုကျွန်တော်တို့ပြန်သွားမယ်ဆိုတော့မြင်နာနေနော်အဲ့ဒီ silent periods မှာအခုနဆရာပြောတဲ့ဟာအကုန်လုံးကပါပြီးသားဆိုတော့ကျွန်တော်တို့ဂျန်နီယာအခန်းကြီးနေ့ကနဲ့သွားမယ်ဆိုတော့BC 323လောက်မှာရောက်ပြီဆိုတော့အဲ့ဒီဂရိကျွန်းဘဝကတဲ့ Egypt ကျွန်းဘဝကိုရောက်လာတဲ့အချိန်မှာ Egypt ပြည်ကအကုန်လုံးကိုပြန်ဖြည့်ဆွတ်ပေးတယ်သူတို့ရှင်ကျွန်းမိုးတွေရောသူတို့တလဲထုံးစံတွေရောသူတို့စကားပြောတာတွေရောသူတို့အလဲထားတွေရောအကုန်လုံးကဖြည့်ဆွတ်တဲ့အတွက်ကြောင့်နော်ဓမ္မဟောင်းခက်ကလို့ပေါ့နော်ဒီ silent period 425မရောက်ခင်ကာလမှာနေတဲ့အတိုင်းပဲသူတို့ကိုနေခွင့်ပြောလာတယ်အဲ့ဒါကနဲ့ translation ဘောနော်ဘာသာပြန်ဖူးတယ်တော့မှအချင်းကောင်းအခွင့်ကောင်းကိုသူတို့ရရှိလာဖို့ပြောခဲ့ပါတယ်ဆိုတာကိုကျွန်တော်သိတယ်ဆိုတော့ကျွန်တော်တို့ဒင်းရအခန်းဒင်းရကိုဖတ်သွားတဲ့အချိန်မှာတန်ကျေလာစာအုပ်ကိုကြည့်တဲ့အချိန်မှာကျွန်တော်တို့ကအများအဖြစ်သိတာကတော့ဖြင်းတဲ့ဘုကနေဇာပဲကြည့်တယ်မဟုတ်လားဖြင်းတဲ့ဘုကနေဇာတော့နော်တိုင်ရပ်တော့နော်ပြီးတော့ဘက်ဆဇာတော့နော်ပြီးတော့အာဆူရတော့ပဲကျွန်တော်တို့ကကြည့်တယ်ဒီကျွန်းဘဝကခါနဲ့အချင်းကာလကဘလောက်ကြာရှိခဲ့တယ်လဲဆိုတော့နှစ်ပေါင်း600 BC 625ကနေကျွန်းဘဝခံပြီးတော့BC 63အထိနှစ်ပေါင်း600ချိန်ခါနဲ့နော်BC 603မကဘူး AD 90မှာဘာတူလဲTitus ကJerusalem temple ကိုမိရှုပြလိုက်တယ်နော် AD 90 AD 153အထိAD 300အထိဣသရေလလူမျိုးတွေကကျွန်းဘဝခံတယ်အဲ့ဒါကျွန်တော်တို့ဓမ္မတစ်တွားတဲ့ချိန်မှာပြန်ဝင်มาဖြစ်တယ်ဆိုတော့အဲ့ဒီကျွန်းဘဝကိုပဲချိန်ကနေစတင်ခဲ့တယ်လဲဆိုတော့ BC 625ကနေစတင်ခဲ့တယ်အဲ့ဒီ BC 625ကနေအဲ့ဒီ AD ယေရှုခရစ်တော်မွေးဖွားနော်အဲ့ဒီ Roman Empire ကိုကြောက်ရတဲ့ချိန်ထိဘယင်ဘယ်နှပါရှိခဲ့တယ်လဲဆိုတာကိုကျွန်တော်တို့ဒီကနေနည်းနည်းပါပါလေးလာကြည့်ရအောင်အဲ့ဒီ
ยโฮวาคิมจูดาบิจินเล่าเรื่องชิงมาที่เบเบลอนจุนบัวกุยเอาศิลาเรื่องชิงมันปัทมาส่งจุนพันเดตุกะเนบุกเนจาร์พิเตเนบุกเนจาร์เตระเนตุเยตาเมโรดากะบีซี900 60ကနဲ့ BC 960ထိပြောင်းအောက်ထုတ်လာတယ်အဲ့ဒီတူတာအဲ့ဒီမေရတ်ဆုံတွားတာနဲ့ဘယ်သူလဲနေရကီဆာက59ကနဲ့56အထိပြန်အောက်ထုတ်လာတယ်အဲ့ဒီအဆုတ်ပြည်ရနဲ့မာတုကပြင်ပြန်ဖြစ်လာတယ်မာတုပြည်ရနဲ့နေဘုကနေဂျာရဲ့တာဘယ်သူလဲဘက်သက်ဆာဇန်ကဲကျွန်တော်ဒန်ဂျီလာစာအုပ်ကိုဖတ်တော့တဲ့အခါမှာနော်ကျွန်တော်တို့တွေ့ရှိတာကနေဘုကနေဂျာပြင်ပြည်ရနဲ့ကျွန်တော်တို့ကဘက်သက်ဆာဇန်ကိုပဲကျွန်တော်တို့ပြန်မြင်ရတယ်ဒီကြားကဘရှင်5 ပါ 4 ပါ5 ပါ 6 ပါကိုကျန်းစာမှာမဖော်ပြတော့ဘူးဆိုတော့အဲ့ဒီကျန်းစာအောက်ဟာဒန်နီယယ်စာအုပ်ဟာဘယ်လောက်နှစ်ပေါင်းဘယ်လောက်ကြာခဲ့တယ်လဲဆိုတာကိုလည်းကျွန်တော်တို့မသိပေမဲ့အနည်းဆုံးနှစ်ပေါင်း300ကြာတယ်ဒန်နီယယ်စာအုပ်ကလည်းအနည်းဆုံးနှစ်ပေါင်း300ကြာတယ်နှစ်ပေါင်း160ကနေ300ကြာရှိတယ်ဆိုတော့အခန်းကြီး1မှာနေဘုကနေဇာကဘရှင်ဖမ်းပြီးတော့အခန်းကြီး2မှာနေဘုကနေဇာကအိမ်မက်မတ်တယ်နော်နေဘုကနေဇာအိမ်မက်မတ်တဲ့ဟာကိုဟိုမတော်မဘက်သဆာဇာနော်နိုင်ရန်ပေါ်မှာစာရေးထားတာသူကဘာလို့လဲဘက်သဆာဇာကနေဘုကနေဇာတေရဲချင်းကနေမဟုတ်ဘူးနော်နေဘုကနေဇာကနဲ့ရှင်ဆက်လေးမြောက်မှာဘရှင်ဖြစ်တဲ့ချင်းမှာဘက်သဆာဇာကနိုင်ရန်ပေါ်မှာလက်ကနေစာရေးတာကိုတွေ့တဲ့ချိန်မှာအဲ့ဒီညငါမှာသူဆုံးသွားတယ်သူကဘေဘလန်ဘရင်နဲ့နောက်ဆုံးဘရင်ဖြစ်တယ်ယူဒလူမျိုးတွေကိုအောက်ချုပ်တဲ့ဘရင်ကဒီနေ3 4 5 6ပါရှိတယ်ဘရင်6ပါထဲမှာပထမဆုံးဘရင်ကနေဘုကနေဂျာဖြစ်တယ်ဆက်ထမမြို့ဘရင်ကဘက်သဆာဇာဖြစ်တယ်အဲ့ဒီဘက်သဆာဇာတေရာနဲ့ဘေဘလန်ဒီကကျဆုံးသွားပြီဆိုတော့အဲ့ဒီဘေဘလန်ဒီကိုမေဒူပါရှာကပြန်လဲပြီးတော့အောက်ချုပ်လာတယ်နော်အဲ့ဒါကိုရှင်းဖို့ရအတွက်ကျွန်တော်ပြောမယ်ဆိုရင်တော့အခန်းကြီး2ကျွန်တော်တို့ဖတ်ထားတဲ့ဟာကဘယ်လိုဖတ်ထားလဲဆိုရင်တော့အခန်းကြီး2အငယ်32ကနေစတယ်နော်ဒီနေ့အခန်းကြီး2အငယ်32ကနေကျွန်တော်တို့စတယ်နော်သူဥခုံမှာဆွေဆိုတဲ့ဟာကဘာတူလဲဆိုတော့ဘေဘလန်ဖြစ်တယ်ပြီးတော့ဒုတိယကသူ့ရဲ့ရင်ပတ်မှာငွေနဲ့ပတ်ထားတယ်ဆိုတာကမေဒူပါရှယ်ဖြစ်တယ်ပြီးတော့သူ့ရဲ့ခါကဂျေဝနဲ့ပတ်ထားတယ်ဆိုတာအဝန်ဘက်ကဂျေဝနဲ့ပတ်ထားတယ်ဆိုတာက Greek Alexander Greek ကိုဖြစ်တယ်ပြီးမှသူ့ရဲ့ခြေပဝါနဲ့ဖမှုဟာခြေတလုံးဒီဟာဘာဖြစ်လဲတန်တလုံးနဲ့ခြေပဝါမှာတပန်းတရွတ်ကတပန်းဖြစ်တယ်ဆိုတာကအခုနကျွန်တော်တို့တွားရမယ်ရောမအင်ပါယာဖြစ်တယ်ဆိုတော့အဲ့ဒီဥခေါင်းမှာဆွေနဲ့ပတ်ထားတဲ့ဘေဘလန်အောက်ချုပ်ကြီးဟာနေဘုကနေဇာကနဲ့ဘက်သဆာဇာအောက်ချုပ်ရဲ့အချိန်မှာပြီးသွားပြီဆိုတော့ဘက်သဆာဇာကျဆုံးတာနဲ့သူ့ရှင်ပတ်မှာငွေနဲ့ပတ်ထားတဲ့နော်မေဒူပါရှာဝင်လာတယ်အဲ့ဒီမှာမေဒူပါရှာမှာဘဂျင်ဒီကဘာတူဖြစ်လဲဆိုတော့နံပါတ်2ဘဂျင်ကဒိုင်ရက်စ်ဖြစ်တယ်ဒိုင်ရက်စ်ဘဂျင်ကအောက်ချုပ်လာတဲ့အချိန်မှာအဲ့ဒီဒိုင်ရက်ရဲ့သား Cyrus ကပြန်နေအောက်ချုပ်လာတယ် The Great Persian ruler ကတော့ Cyrus ဖြစ်တယ်အဲ့ဒီ Cyrus လက်ထက်မှာလုံးဝတကဘာလူကိုတုံဆောက်တယ်အခန်းကြီး9မှာကျွန်တော်တို့တွေ့ထားတာကနော်ပါလဲဆိုတော့ဂျက်တစ်လူဖြစ်သွားတယ်တားရေးကပါလဲဒုတိယတားရေးကဝက်ဝင်နဲ့တူတယ်သူကပါဆက်ကနိုင်ယူအချောင်းကိုကြိုက်ထားတယ်လို့ရေးထားတယ်နော်ကျွန်တော်တို့ကျန်းစာကိုကျွန်တော်ဖတ်ပြလိုက်မယ်ပထမတားရေးဒီချမ်းတဲ့နဲ့တူလင်းယုံအတော်လေးရှိ၏ငါကြည့်စုနေရှင်သူ့အတော်ကိုနှုတ်ဒီမေမကူချီကြလွယ်သူကဲ့သို့ခြေဖြစ်မတ်တဲ့ရွယ်လူစိတ်တဘောကူလည်းရှိ၏ပထမနေဘုကနေဇာပြောချင်တာဖြစ်တယ်သူဆုံးသွားတာနဲ့ဒုတိယကဘာတူလဲဆိုတော့ဝက်ဝင်နဲ့တူတယ်တဲ့နော်
ဒီဟာ Cyrus ကအရန်ကိုဆူသွတ်တဲ့ဘုရင်ဖြစ်တယ်အဲ့ဒီ Cyrus ကကျွန်တော်ဟိုမှာမပေါ်လာဘူးเนาะ Daniel စာအုပ်ထဲမှာမပေါ်လာဘူးအဲ့ဒါပြီးမှနောက်ဆုံးမှာ Darius ဆိုတာပဲပေါ်လာတယ်เนาะဒီမှာ Darius ဆိုတဲ့ ABC 920ကနေ86ကသူက Darius ဘုရင်ကိုပေါ်လာတယ်အဲ့ဒီ Darius ဘုရင်ပေါ်လာတဲ့အချိန်မှာဆဒတ်မေဆတ်အဘနကိုကိုမိဖူထဲမှာထည့်ထားတဲ့လူလေမှတ်မိတယ်နော်ဆဒတ်မေဆတ်အဘနကိုကိုမိအန်ထဲမှာထည့်ထားတဲ့လူက Darius ဘုရင်ဖြစ်တယ်နော်မတူကြဘူးအဲ့ဒါပြီးတယ်နဲ့ Persia Kingdom ကအဲ့ဒီမှာအာဆူရတ်အက်စတာကိုဘုရင်တင်မြောက်တဲ့အချိန်မှာအဲ့ဒီအချိန်မှာအဲ့ဒီ Darius ဆုံးသွားတာနဲ့အာဆူရတ်ဆိုတဲ့ဘုရင်ကအောက်ချုပ်လာတဲ့အချိန်မှာအက်စတာကိုအာဆူရတ်ဘုရင်ရဲ့ဘာလဲဘုရင်ကတော်လို့ပြောမလားဘာမှလို့ဘယ်လိုပြောမလဲဘုရင်မပေါ့နော်အက်စတာကိုဘုရင်မတင်ဖို့ရအတွက်အဲ့ဒီအချိန်မှာပါရှယ်ဘုရင်ကဘာတူလဲဒါရဆုံးသွားပြီးတော့အာဆူရတ်ဘုရင်ဖြစ်သွားတယ်အာဆူရတ်ဘုရင်လက်ထက်မှာအက်စတာကိုဘုရင်မတင်မြောက်ဖို့ရအချိန်ရောက်တဲ့အချိန်ကာလဖြစ်တယ်အဲ့ဒါကနဲ့အက်စတာကဘုရင်မဖြစ်လာတဲ့အချိန်မှာယူဒလူမျိုးတွေကအယမ်းချောင်သွားပြီယူဒလူမျိုးတွေကလွတ်နဲ့ဖယားကိုကိုးကွယ်တယ်အစာဆောင်စုတော်ချင်းနဲ့သူတို့ကလောက်နာတယ်အဲ့ဒီလူနဲ့ပဲမေဒူပါရှာအောက်ချုပ်မေဒူကိုပြလာတဲ့အချိန်မှာနောက်ဆုံးအထဆာဆတ်နော်အဲ့ဒီပါရှာဘုရင်အထဆာဆတ်ကဘုရင်ဖြစ်လာတဲ့အချိန်မှာအစတာကဘုရင်မဖြစ်လာတဲ့အချိန်မှာဘာဖြစ်လဲအခွင့်ကောအခါကောကိုသူတို့ပြန်ရတဲ့အတွက်ကြောင့်ဂျေရုဆလင်မြို့ကိုပြန်လေတိဆောက်ဖို့ရန်အဲ့ဒီအာဆူရတဲ့တာအထဆာဆတ်ကဘုရင်ဖြစ်လာပြန်ရောဘုရားသခင်ရဲ့ဆုတောင်းတန်ကိုသူတို့နိုင်ရောနဲ့ထင်တာပေါ့နော်အဲ့လိုမျိုးဖြစ်လာတဲ့အချိန်မှာဂျေရုဆလင်မြို့ကိုပြုတ်ပြင်ပြောင်းလဲပေးဖို့ရအတွက်အဲ့ဒီအာဆူရတ်ရဲ့တာအထဆာဆတ်ကဘယ်သူလဲနေဟမယာနဲ့အဇရာကိုဆေလွှတ်ပြီးတော့ဂျေရုဆလင်မြို့ကိုပြန်လဲပြီးတော့ပြုတ်ပြင်ခါနာကိုကျွန်တော်တို့တွေ့ရှိခဲ့တယ်အဲ့လိုမျိုးပြုတ်ပြင်လာတဲ့အချိန်မှာအဲ့ဒီမေဒူအောက်ချုပ်ကိုပြလာတာနဲ့ချက်ချင်းပါရှယ်ဘုရင်ပေါ်လာတယ်ပါရှယ်ကဘာတူလဲကျွန်တော်တို့ကျဆန္ဒမေကိုပဲကြည့်မယ်ရှင်နော်အခုနပြောတဲ့အာဆူရတ်ကအက်စတာကိုဘုရင်မတင်ပေးတယ်အထရဆဆက်ကဂျေရုဆလင်မြို့ကိုပြန်လေပြုတ်ပြင်ခန့်တယ်ဘယ်သူလဲအဇရာနဲ့နေဟမကိုတုံပြုတ်ပေါ်တော့ပြန်လေပြုတ်ပြင်ခန့်တယ်အဲ့ဒီပြီးမှဒိုင်ရပ်ဘုရင်ပြန်ပေါ်လာတယ်အာဆူရတ်ပြီးတော့အထဆဆက်ဆိုတဲ့နော်ပချင်းဒီပေါ်လာတဲ့ပြပမှာသူတို့ကဗိမာန်တော်ဂျေရုဆလင်ဗိမာန်တော်ပြန်လေပြုတ်ပြင်ဖို့ရအတွက်အချိန်ကြာတော့လာတဲ့ချိန်မှာဣသရေလလူမျိုးတွေကသူတို့မှတစ်သက်လုံးအဲ့ဒီတုံခုကိုပဲမှတ်ထားဣသရေလလူမျိုးတွေကသူတို့ကတစ်သက်လုံးသူတို့မှတ်ထားတာကသူတို့ရဲ့နိုင်ငံဣသရေလနိုင်ငံကျဆုံးတော့မယ်ဆိုရင်တော့မင်းမကအစကလေးကအစအကုန်လုံးရန်တိတ်တယ်ရန်ဗာလဲတိတ်ဖွဲ့ဝင်တယ်ဣသရေလလူမျိုးတွေကသူတို့အနေနဲ့ကိုလက်တဆောက်စားတော့သူတို့အဆုံးမခံဘူးဣသရေလအနေနဲ့ဟာဖျားသခင်ပေးထားတဲ့နေမေဖြစ်တဲ့အတွက်ကြောင့်အဲ့ဒါဣသရေလလူမျိုးတွေအတွက်တော့ဒီနေမေဟာအယံအကြီးကြီးတဲ့ဖျားသခင်ပေးထားတဲ့ဂတိတော်နဲ့အာဗြဟံခံမှဂတိတော်နဲ့ဇာရှိထားတဲ့နေမေဖြစ်တဲ့အတွက်ကြောင့်သူတို့နေမေကိုလုံးဝအဆုံးချင်းမခံနိုင်ဘူးသူတို့အတ္တမှာဘဝတဘဝလုံးမှာဣသရေလလူမျိုးတွေကနိုင်ငံတော်နော် land ပထမပြီးတော့ဒုတိယက law ပညတ်တော်ဖျားသခင်ပေးထားတဲ့ပညတ်တော်613ရှိတယ်နော်ပညတ်တော်က613ရှိတယ်365ကလိုက်နာရမယ့်ဟာက365ရှိတယ်260ကမလိုက်နာရမယ့်မလောက်ရမယ့်တာမစ်ထားတဲ့ဖြစ်တယ်အဲ့ဒီ law ဖျားသခင်ပေးထားတဲ့ပညတ်တော်613ကိုဣသရေလလူမျိုးတွေအတွက်အယံကိုအကြီးကြီးတဲ့ပညတ်တော်ဖြစ်တဲ့အတွက်ကြောင့်အဲ့ဒီပညတ်တော်အတိုင်းပဲဣသရေလလူမျိုးတွေကအသက်ရှင်ခြင်းနဲ့လုံးဝအဲ့ဒီပညတ်တော်ကိုပဲလိုက်နာစေခြင်းနဲ့နံပါတ်3ကဗိမာန်ဘုရားသခင်ကဒေးဗစ်ထာမှာပြောထားတဲ့နော်ဆိုလိုမန်ကတည်ဆောက်ထားတဲ့ဆိုလိုမန် temple လို့လည်းခေါ်တယ်အဲ့ဒီဗိမာန်ကိုဣသရေလလူမျိုးတွေအသက်ဆုံးတဲ့အချိန်အထိသူ
သူတို့ကကွယ်ဆောင်ရှောက်ထားတာဖြစ်တယ်အဲ့ဒါကြောင့်ဣသရေလလူမျိုးတွေရဲ့ဘဝဟာနံပါတ်1နေမယ်နံပါတ်2ဥပဒေလောပညတ်တော်နံပါတ်3ဗိမာန်တော်ဒီ3ခုကိုဣသရေလလူမျိုးတွေစီးတဲ့နေရာတမှာအသွေးသားထဲမှာသူတို့ဆွဲကလာတာဖြစ်တယ်အဲ့ဒါကြောင့်နော်ဣသရေလလူမျိုးတွေဟာကျွင်ဘဝခံရင်လဲသူတို့ရောက်တဲ့နေရာတမှာဆွေးနကောက်ဆိုတာနော်ဆွေးနကောက်ဆိုတာ temple နော်ဖျားကိုကူးကွယ်ဖို့စပတ်ဥပုပ်နဲ့ကိုဆုံးထင်းဖို့ရန်အတွက်သူတို့ရောက်တဲ့နေရာတမှာသူတို့တည်ဆောက်ထားတာဖြစ်တယ်ဒီနေ့နဲ့တစ်ချိန်ချင်းကျွန်တော်တို့ဣသရေလပြည်ကိုကျွန်တော်ရောက်မယ်မရောက်ခင်လဲမှာဆိုရင်တော့သူတို့တစ်ဖက်ပန်းတန်းတစ်ပါးရဲ့ကျွန်းဘုံကိုပဲခံခံသူတို့မှာဆွေးနကောက်ဆိုတဲ့ပညတ်တော်နော်ဥပုပ်နဲ့ကိုဆုံးထင်းဖို့ရန်အတွက်အမေတန်းသူတို့မှာဆောက်လုပ်ထားတယ်အဲ့ဒါကြောင့်ဣသရေလလူမျိုးတွေရဲ့ဘဝကိုကျွန်တော်သိဖို့လိုတယ်ဆိုတော့ပထမဆုံးတည်ဆောက်ထားတဲ့ temple ကနန်းတော်ကလို့ပြောပါမနော်အဲ့ဒါကဆိုလိုမန်ကတည်ဆောက်ထားတယ်ဆိုလိုမန်နန်းတော်က BC 1000မှာတည်ဆောက်ထားတယ်ဒါပေမဲ့အခုနပြောထားတဲ့ဘေဘလန်ဘဂျနေဘုကနေဂျာက BC 986မှာအကုန်လုံးဖျက်ဆီးခံလိုက်တယ်အကုန်လုံးဖျက်ဆီးလိုက်တယ်အဲ့ဒါကြောင့် Jerusalem temple မှာရှိတဲ့ဆွေဥခွက်ပကနေအကုန်လုံးကိုယူသွားတဲ့အခါမှာယူသွားပြီးတော့သူ့အဖေယူသွားတဲ့ဆွေဥခွက်ပကနဲ့အဲ့ဒီဘေသက်ဆာဇာကသူ့ရဲ့တပည့်တော်သူ့ရဲ့အတန်ပင်တော်နဲ့1000ကျော်ကိုခေါ်ပြီးမှအရက်တော့တယ်နော်အရက်တော့တဲ့ချိန်မှာအဲ့ဒီဂျေရုဆလင်မြို့မှာနေဘုခဒ်နေဇာကယူသွားတဲ့ဆွေခွက်ဆွေဖလားလေးကိုအသုံးပြုတဲ့အတွက်ကြောင့်နိုင်ရပေါ်မှာလက်ကစာကြီးလာတဲ့ချိန်မှာအဲ့ဒီညမှာပဲဘေသက်ဆာဇာကဆုံးသွားတာဖြစ်တယ်ဆိုလိုမန် temple ကို BC 1000ကနေတည်ဆောက်ထားတာကို BC 986မှာအဲ့ဒီဘေဘလန်ဘဂျင်ဂျင်းနေဘုခဒ်နေဇာကဖျက်ဆီးတယ်အဲ့ဒီ Jerusalem temple Solomon temple မှာရှိတဲ့ပစ္စည်းတွေအလုံးကိုယူသွားပြီးတော့အဲ့ဒီဘေဘလန်နိုင်ငံကိုယူသွားတယ်အဲ့ဒီသူ့အဖေနေဘုခဒ်နေဇာဆုံးသွားတဲ့အချိန်မှာဘေသက်ဆာဇာကသူကဘဂျင်ဖြစ်လာတဲ့အချိန်မှာပိစမမြို့ဆထမမြို့ဘဂျင်ဖြစ်လာတဲ့အချိန်မှာအဲ့ဒီခါကိုစီဖလာကိုယူပြီးတော့အရက်တောက်ဖို့ကသူကအတုံပြောတာတဲ့အချိန်မှာအဲ့ဒီညမှာပဲဘေသက်ဆာဇာဆုံးသွားတယ်ဆိုတာကိုကျွန်တော်တို့ကမြင်ရတယ်ပြီးတော့အဲ့ဒီကျွန်းဘဝခံပြီးမှပါရှားဘဂျင်ကနဲ့နော်ဂျေရုဆလင်မြို့ကိုပြန်လဲပြီးတော့ပြုတ်ပင်ခံလိုက်တယ်အဲ့ဒီချိန်မှာဂျေရုဆလင်မြို့ကိုပါရှားဘဂျင်ရဲ့ခွင့်ပြုချက်ဖြင့်နော်ပါရှားဘဂျင်ဆိုင်ရရဲ့ခွင့်ပြုချက်ဖြင့်အဲ့ဒီဗိမာန်ကိုပြန်လဲပြုတ်ပင်ခွင့်ကိုပေးထားတဲ့အချိန်မှာအဲ့ဒီချိန်မှာပြုတ်ပင်တာက BC 536နော် BC 986မှာပြည့်စည်သွားတဲ့ဟာကို BC 915မှာနော်ပြန်လဲပြုတ်ပင်ခွင့်ကိုပေးထားတဲ့အတွက်ကြောင့်အတိပြန်လဲပြုတ်ပင်ကိုပေးထားတဲ့အတွက်ကြောင့်အဲ့ဒါကိုဣသရေလလူမျိုးတွေက Solomon temple လို့မခေါ်တော့ဘူး Zerubbabel temple လို့ခေါ်တယ်နော် Zerubbabel temple လို့ခေါ်တယ်အဲ့ဒါပြန်လဲဒုတိယဗိမာန်တော်ကို AD 90မှာ Roma Empire Titus ကAD 90မှာအကုန်လုံးဖျက်ဆီးပြန်လိုက်တယ်ပထမ Solomon temple ကို BC 1000မှာစတင်တည်ထောင်တယ်အဲ့ဒီဗိမာန်တော်ကို Babylon ဘဂျင်နေဘုခဒ်နေဇာက BC 986မှာအကုန်လုံးဖျက်ဆီးလိုက်တယ်ပါရှားဘဂျင်ဆိုင်ရပ်စ်ကဒီထောင်ခွင့်ကိုပြန်လဲပြီးတော့အခွင့်ပေးတဲ့အတွက်ကြောင့် BC 915မှာပြန်လဲပြုတ်ပြင်တာကိုပါရှားဘဂျင်ဒိုင်ရပ်ရဲ့လက်အောက်မှာပြုတ်ပြင်ခွင့်ကိုရတဲ့အတွက်ကြောင့်ပြန်လဲပြုတ်ပြင်တဲ့ဟာကို Zerubbabel temple လို့ခေါ်ပြီးတော့ BC AD 90မှာယေရှုခရစ်တော်လက်ဝါးကတာမှာအသက်ခံပြီးတော့နှစ်ပေါင်း40ကြာလာတဲ့ AD 90မှာနော်ရောမဘဂျင်တိုက်တက်စ်ကအကုန်လုံးကိုပြန်လဲပြီးတော့ဖျက်ဆီးထားတာကိုကျွန်တော်တို့တွေ့ရှိခဲ့တယ်ဆိုတော့ဘေဘလန်ခက်ကုန်သွားပြီးဥခေါင်ကဆွီခက်ကုန်သွားပြီးရင်ပိတ်ကငွေခက်လက်ကုန်သွားပြီးဝမ်ပိတ်ကဂျေခက်လက်ကုန်သွားပြီးဆိုတော့ချေဖွားမှာတန်တူတန်ဆနဲ့နော်ပေါင်းဆက်ထားတဲ့ခက် Roma Empire ခက်ကျွန်တော်တို့ရောက်လာပြီအဲ့ဒီ Roma Empire ခက်မှာ
บตูรีก็เอาชกเคตเลยสุดเนาะจนเราสิมาด้วยไหมปัทมาทรงโรมาอิมพายาขับมาเนาะอเล็กซานดราเดอะเกรกกูนั่นตัวเรโรมาอิมพายาขับมาเบตูก็ไปจิปัทมาทรงเราเคตเลยสุดเนาะยูเลียสซีซาร์สุริยะก็เนาะไปจิเราเคเลยเอราจอมจนเราก็เยซูคริสต์ตัวกูอภัยขันยาได้ชิงมาตูอัตแตขันยาเลี้ยงมาbetul pilot no pilot ko Caesar bajinga itrela lu myuri ko au chok pu yang pilot ko khan thara no ဆိုတော့သူကဘာပြောလဲ Caesar စကားကိုပြောတယ်အဲ့ဒါကြောင့်ယေရှုခရစ်တော်ကပြောတာလဲ Caesar ဟာကို Caesar ကိုပဲပေးပါဖယားသခင်ဟာကိုဖယားသခင်ပေးပါဆိုတော့ပြောထားတာလေပထမဆုံးဘုရင်က Julius Caesar ဖြစ်တဲ့အတွက်ကြောင့်အဲ့ဒါ Caesar ဆိုတာကဣသရေလလူမျိုးတွေဂျူဒလူမျိုးတွေစိတ်ထဲမှာအမေတန်ရှိလာတယ်။ဘာဖြစ်လို့လဲ။သူကအောက်ထုတ်လာတယ်။သူကအယံကိုမြင့်ပတ်နှိပ်စက်လာတဲ့အတွက်ကြောင့်ပဲဖြစ်တယ်။အဲ့ဒီ Caesar ဘုရင်ပြီးတာနဲ့ Augustus ကပြန်လဲပြီးတော့အောက်ထုတ်လာတယ်။ဒုတိယဘုရင်ဟာ Augustus ဖြစ်လာတယ်။အဲ့ဒီ Augustus ပြီးတာနဲ့ဘာတူလဲ Darius ဘုရင်ဖြစ်လာတယ်။ Darius ဘုရင်ဖြစ်လာပြီးမှနောက်ပိုင်းမှာမနော် Caligula ဖြစ်လာတယ်။ဒီမှာစကရင်စုလေးလောက်ပါနော်အင်္ဂလိပ်လူကြီးထားတော့ဗမာလိုဘာသာမပြန်ဘူးအဲ့ဒါကြောင့်အဲ့ဒါပြီးမှ Claudius ဘုရင်ဖြစ်လာတယ် Claudius ဘုရင်ဖြစ်တာနဲ့ပြီးမှ Nero ဘုရင်ကတော်တော်ဆိုးတဲ့ Nero ဘုရင်ဖြစ်လာတယ်ဒီထက်မှာနော်Augustus ကနဲ့ Claudius အထိတော့သူတို့ကကောင်းတယ်သူတို့ကညင်ပန်းတဲ့ချက်ချင်းတိတ်မရှိဘူး Julius Caesar ကနဲ့ Nero လက်ထက်မှာဆိုတော့တော်တော်ဆိုးလာတဲ့အချိန်ရောက်လာပြီပြီးမှ Nero ပြည်တာနဲ့အဲ့ဒါ Nero သားတွေ Galba အိုတာတို့ Novatilus တို့ကဘုရင်ဖြစ်လာတယ် Vespasian တို့ကဘုရင်ဖြစ်လာတယ်ပြီးတော့ Titus ဘုရင်ပြန်ဖြစ်လာတယ်အဲ့ဒီ Titus ဘုရင်ကနော်Jerusalem ဗိမာန်တော်ကိုနော်မိရှုပြဖျက်ဆီးတာအဲ့တော့ Titus ပြည်တာနဲ့ဘာတူလဲ Domitian ဖြစ်လာတယ် Domitian ခမှလည်းခရိယာန်ဒီငင်းပန်းနေစချင်းကအယံကိုပြီးလာတယ်Domitian ကတမန်တော်ယေရှုခရစ်တော်ကြီးယာကုပ်ပေါ်နော် James လို့ခေါ်တဲ့နော် James တို့ကိုအသက်ခံတဲ့လူကDomitian ဖြစ်တယ်နော်ခရစ်တော်တမန်တော်ကိုတက်တဲ့ခက်ကာလရောက်လာပြီအဲ့ဒါ Domitian ပြည်တာနဲ့ Nervus ပြည်တာနဲ့ Trajan အဲ့ဒီ Roman Empire ကဒီလူတွေကအောက်ထုတ်တဲ့အချိန်မှာခရိယာန်တွေကိုမြင့်ပန်းနိုင်တဲ့ချိန်ကအယံကိုခက်ခဲလာတဲ့အချိန်ဖြစ်လာတယ်ခရိယာန်တွေကိုအမေအယံကိုခံစားလာတဲ့အချိန်ဖြစ်လာတယ်အဲ့ဒီ silent period ပေါ့နော်တိတ်ဆိတ်ကာလရဲ့တိတ်ဆိတ်ကာလရဲ့နဲ့ပြန်ဆက်စွတ်တဲ့အချိန်ဖြစ်တယ်အဲ့ဒီပြီးမှတော့ဓမ္မကျင့်တိပေါ်လာတာကိုကျွန်တော်တို့အဲ့ဒီမှာကျွန်တော်တို့ကသတိထားဖို့ကလိုတယ်နော်သတိထားဖို့လိုတယ်အဲ့ဒီမှာဓမ္မကျင့်တိကဘလို့ပေါ်ဖို့လာတယ်လဲဆိုတာကိုကျွန်တော်တို့ကဒီထားဖို့ကအဲ့ဒါကအဆဖြစ်လာတယ်ဆိုတော့ကျွန်တော်တို့စကရင်စုမလုပ်ခင်လဲမှာအဲ့ဒီကြာကာလကအောက်တီနဲ့အန်တီကြာကာလမှာဒီလိုမျိုးအခက်ခဲမျိုးစုံပေါင်းစုံကနော်ယေရှုကြောင့်ကတန်တရားလေပြီးမှယေရှုခရစ်တော်လက်ဝါးကားတာမှာတည်သွားတဲ့အချိန်အထိရှင်ပြန်ထားမြောက်တဲ့အချိန်ဒါမကပဲနဲ့နော်အတင်းတော်ကိုပြန်နေတီထောင်ပြီးမှလက်ဝါးကားတာမှာရှင်ပြန်ထားမြောက်ပြီးတော့အတင်းတော်ကိုရှင်ပေါလုတို့ကတီထောင်ပြီးမှပေထုတို့တီထောင်ပြီးမှအဲ့ဒီတမန်တော်ဒီ12ပါးအကုန်လုံးဟာငင်းပန်းနှိမ့်ဆက်ခြင်းနဲ့အကုန်လုံးတည်ခံရတယ်နောက်ဆုံးမှာကြံခဲ့တဲ့ယောဟန်နော်တမန်တော်ယောဟန်တော်ဆိုတော့သူကအေဖက်ဆာမြို့မှာခေါ်တော်ပြီးတော့အေဖက်ဆာမြို့မှာနော်ရှီပူနဲ့ကြော်တယ်နော်ရှီပူနဲ့ကြော်တယ်ဒီဦးအကြီးနဲ့ယောဟန်ကိုစစ်နိုင်ရှီပူထဲမှာထည့်ထားတယ်အဲ့လိုပြောရင်တော့ရှင်းမထင်နဲ့နောက်ဆုံးကြံခဲ့တော့တမန်တော်ယောဟန်ဟာနော်ပြတဲ့ကြံကြီးထားတဲ့ကြီးသူနော်တရင်ကောင်းယောဟန်ကိုကြီးထားတဲ့နဲ့ယောဟန်ဓမ္မစာဆောင်ကြီးထားတဲ့ယောဟန်လေနော်နောက်ဆုံးမှာပြတဲ့ကြံကိုကြီးထားတဲ့ယောဟန်သူရှီပူထဲမှာရှိနိုင်အေဖက်ဆာမြို့မှာနော်အေဖက်ဆာမြို့မှာရှိနိုင်ရှီပူထဲမှာဒီဥထဲမှာထည့်ထားလိုက်တယ်ယောဟန်မတည်ဘူးဘာဖြစ်လို့လဲ
ကျန်တဲ့ဓမ္မတော်တွေအကုန်လုံးတည်ပြီးသူတယောက်ထဲပဲကျန်တဲ့အတွက်ကြောင့်ယေရှုခရစ်တော်သူ့ရှိမှာ revelation လုပ်ခြင်းတယ်ဖခင်သခင်ကအဲ့ဒီယောဟန်ကနဲ့ revelation လုပ်ခြင်းတယ်ဘုပထမညကပြောထားတဲ့နော် 10 doctrine မှာ the eschatology ဆိုတဲ့ the last thing နော်အနာဂတ်ကျင့်ကိုယေရှုခရစ်တော်ကဖခင်သခင်ကရှင်ယောဟန်ကနဲ့ပေါ်ခြင်း revelation လုပ်ခြင်းတဲ့အတွက်ကြောင့်စိနာရီလုံးရှီပူထဲမှာထည့်ပေမဲ့လုံးဝယောဟန်မသိဘူးကျွန်တော်တို့ရီပူလဲနဲ့ကျွန်တော်လက်ထိတာနဲ့တော့မခံနိုင်ဘူးနော်ကျွန်တော်တို့ထမင်းချက်ဘူးတယ်မဟုတ်လားပြင်းနေပါကြော်ဘူးတယ်မဟုတ်လားရှီတစ်ဆက်လက်ကကျွန်တော်တို့ထိတာတော့မှကျွန်တော်တို့မခံနိုင်ဘူးနော်မြန်တိုးတိတ်စရီထည့်ထားလိုက်ပါလိုက်နဲ့နော်ရှင်ယောဟန်နော်တမန်တော်ကြီးစိနာရီလုံးရှီပူထဲမှာထည့်ထားလိုက်တယ်လုံးဝသူမတည်ဘူးသူဘာမှမဖြစ်ဘူးဆဒက်မေဆက်အဘနေကိုမီဖူထဲမှာထည့်ထားတာသူတို့မီးနာအနက်တော်မှမနိုင်ဘူးနော်သူတို့စပင်တော်မှမီးနဲ့တော်မနိုင်ဘူးတဲ့ဆဒက်မေဆက်အဘနေကိုကသူတို့ကိုမီးဖူထဲကနဲ့ထွက်ပြမှဆိုလို့သူတို့ချယ်ရီလက်တွေပါလဲကျိုးနဲ့ချီထားလိုက်တယ်ဒါပေမဲ့ဆဒက်မေဆက်အဘနေကိုကမီးကိုကြောက်တာပေါ့နေဘုကနေဂျာဒါရတ်ဘီဂျင်ကိုကြောက်တာပေါ့ဒါပေမဲ့သူတို့ကအဲ့ဒီမီးအန်တဲ့ဖယားသခင်ကိုကြောက်တယ်ဖယားသခင်ကိုတစ္ဆာမဖောက်ရဘူးဟာလေလုယာကျွန်တော်တို့ကတော့နော်အသေးမိုးလေးတော့မှကျွန်တော်တို့ကဖယားသခင်ကိုတစ္ဆာဖောက်တယ်နော်အသေးမိုးလေးကိစ္စကလည်းစပြီးတော့ကျွန်တော်တို့ကဖယားသခင်ကိုတစ္ဆာဖောက်တယ်ဆဒက်မေဆက်အဘနေကူကမီးပူကိုကြောက်တာပေါ့အဲ့ဒါမီးပူတဲ့သူတို့ကကြောက်တာကပါလေဖယားသခင်ကိုကြောက်တဲ့အတွက်ကြောင့်ကျွန်တော်တို့ကလုံးဝဒီဖယားကိုရုပ်တုကိုမကူးကွယ်ဘူးကျွန်တော်တို့ဖယားသခင်အသက်ရှင်တဲ့ဖယားသခင်ကမကယ်ထုတ်ရင်လည်းကျွန်တော်တို့မိအန်ထဲမှာတည်ပါစေကျင်းတဲ့ကျွန်တော်တို့ဖယားသခင်ကဒီနေ့ဒီချင်းအထိလုံးဝတစ္ဆာမဖောက်တဲ့ဖယားဖြစ်တဲ့အတွက်ကြောင့်သူ့ကိုလုံးဝတစ္ဆာမဖောက်ဘူးလို့ဆဒက်မေဆက်အဘနေကိုကပြောတဲ့အတွက်ကြောင့်မိအန်ထဲထဲလိုက်တာနဲ့သူတို့ကိုမိမလောင်ဘယ်နဲ့ဘာမိလောင်ခဲ့တယ်လေတိလားဆရာမတို့မမိလားအဲ့ဒီကျမ်းပဲကိုဖတ်လားသူတို့ကိုမိမလောင်ပဲနဲ့သူတို့ကိုချီနှောင်ထားတဲ့တန်ကျူရီအကုန်လုံးမိလောင်သွားတယ်ဟာလေလုယာအဲ့ဒါတကူတော့ပဲသူတို့ကိုချီနှောင်ထားတဲ့ကျူရီအကုန်လုံးမိလောင်ပြီးတော့ဆဒက်မေဆက်အဘနေကူနဲ့ဖယားသခင်ကမိအန်ထဲမှာဘာဖြစ်လဲလမ်းလျှောက်သွားတယ်ဟာလေလုယာသူတို့မှလမ်းလျှောက်သွားတယ်သူတို့ချီနှောင်ထားတဲ့ကျူပတ်ထားတဲ့ကျူရီတန်ကျူရီအကုန်လုံးမိလောင်ပဲမဲ့သူတို့စပင်တပင်တော့မှမိမလောင်ဘူးအဲ့ဒါဖယားသခင်ကတကူတော့ပဲဒီနေ့မာရကနဲ့မတူဘူးနော်ဒီနေ့မာရကဖွဆိုပြီးတော့လဲလောင်တာနဲ့မတူဘူးနော်ဖယားသခင်တကူမာရကနာတေချက်တရီထားနော်သူပြီးမှတော့မဟုတ်ဘူးနော်ဒီနေ့မာရကရီယာဖယားသခင်မာရကနဲ့မတူဘူးနော်ဒီနေ့နပူရီထီတာနဲ့လဲလောင်နေဒီနေ့ဘာရာဒီနမိုက်လက်ခဏနဲ့ဖယားသခင်လက်ခဏမတူဘူးနော်တေချနာထောင်းဆဒက်မေဆက်အဘနကူနမိုက်လက်ခဏတော့သူတို့ချီနှောင်ထားတဲ့ဆာနာမာနာတီဆောင်ထားတဲ့ကျိုးတွေအကုန်လုံးပြတ်ချသွားတယ်ဒီနေ့ကျွန်တော်တို့ကတော့စာတာမာနာချီနှောင်ထားတဲ့ဟာမပြတ်ပဲနဲ့ကျွန်တော်တို့အချင်းကိုပဲပြတ်သွားတယ်အဲ့ဒီမာရကကိုကျွန်တော်မယုံဘူးဆရာလုံးဝမယုံဘူးနော်ဒီမာရကဒီမပြောကောင်းမရှုကောင်းထိုင်းနိုင်ငံမှာစီးတဲ့ဆာရာအဲ့တော့ဆိုအဲ့တော့နော်အမေရိကန်မှာစီးတဲ့ဘယ်နှဟင်တော့နော်တီဗီဆိုတော့နော်ပါစတာခရစ်တော့ဆရာမယုံဘူးဘာဖြစ်လို့လဲဂျက်ဆန်နဲ့မငီလို့မလေးရှားမှာပါစတာခရစ်ကြောက်လာတယ်ကျွန်တော်သွားတယ်တစ်ခါသွားတယ်မယုံဘူးကျွန်တော်စမ်းကြည့်တယ်သူတို့ပုမှလည်းကျွန်တော်စကားပြောတယ် YouTube မှာကျွန်တော်ပြောတဲ့ဟာလေလွှတ်ထားတာရှိတယ်ပြောချင်တာကပါလေဂျက်ဆန်နဲ့ငီလာမငီဘူးလားအဲ့ဒါကြောင့်အဲ့ဒီရှီပူထဲမှာစိနာရီထက်ထားတဲ့ယောဟန်ကနောက်ဆုံးကျွန်တော်တို့ကပါမှာထားခဲ့တယ်လေဝိညာဉ်တော်တိုင်းကိုမယုံနဲ့တဲ့အဲ့ဒီဝိညာဉ်တော်ဟာဖယားသခင်ထံမှလာမလာဘူးလားဆိုတာကိုပထမဆုံးကျမ်းစာနဲ့စုံစမ်းပါတယ်ရှီပူထဲမှာစိနာရီထက်ထားတဲ့ယောဟန်ကသူနောက်ဆုံးသူတေခါနီမှာစာရေးထားတာနော်ရှင်ယောဟန်ပထမစာဆုံးကိုဖတ်ကြည့်လိုက်ဝိညာဉ်တော်တိုင်းကိုမယုံနဲ့ဖယားသခင်ထံမှလာတဲ့ဝိညာဉ်တော်ဖြစ်လာမဖြစ်ဘူးလားဆိုတာဓမ္မကျမ်းစာကနဲ့စုံစမ်းပါတယ်နော်သူအပြုအမူနဲ့စုံစမ်းပါလို့မပြောဘူးသူပတ်သက်ကနဲ့ထွက်တာတဲ့ဟာနဲ့စုံစမ်းပါလို့မပြောဘူးနော်သူအလောက်နဲ့သူရဲ့နမိတ်လက္ခဏာနဲ့ဆန်းစစ်ပါလို့မပြောဘူးနော်
จินเขากับปัจจุบันใกล้นี่ละมาใกล้นูบุลาสุรากูตูโรเปียวเรสการีตูโรกัดฟัดเดภาษากัดฟัดเดสการีตูโรอภิวอมูอเลอจินดีกาดีเจนสานใกล้นี่ละมาใกล้นูบุลาสุรากูสิเซบาลุชีปูเทมาเททาเรสินายิลงลงเททาเรมาเตเรโจให้กันน้องสุมาจนเราคุเปทาเรအဲ့ဒါကြောင့်မိတ်ဆွေဆရာမတို့ဝိညာဉ်ထက်ကိုမယုံနဲ့တို့မှနမိတ်လက္ခဏာတကူရှိတယ်ဆူတောင်းအတ္တနာရှိတယ်နော်သူဆူတောင်းရင်အကုန်လုံးတက်တာတယ်သူဆူတောင်းရင်နမိတ်လက္ခဏာတွေပေါ်လာတယ်သူဆူတောင်းရင်ကျမနာနဲ့တက်တာနာနဲ့ဆိုတာမယုံနဲ့လုံးဝမယုံနဲ့ကျက်စာမှမရှိဘူးဒါပေမဲ့ဆရာတခုပြောမယ်ဆူတောင်းတာဘုရားသခင်နားထောင်တယ်ဟာလေလုယာယုံကြည်ခြင်းနဲ့ဆူတောင်းရင်ဘုရားသခင်နားညောင်းတယ်အဲ့ဒါကြောင့်FFO အရစာဆောင်ကိုဖက်ချစ်ကိုရင်တူစာဆောင်ကိုဖက်ချစ်ပြီးတော့ဂါလတိစာဆောင်ကိုလည်းဖက်ချစ်နော်ဝိညာဉ်တော်စုကျေယူရှိတယ်ဝိညာဉ်တော်အတိအပွင့်ရှိတယ်ဝိညာဉ်တော်ကောင်းချီးမင်္ဂလာရှိတယ်နော်နားထောင်နော်ဝိညာဉ်တော်ကပေးတဲ့ကောင်းချီးမင်္ဂလာရှိတယ်ဝိညာဉ်တော်ကပေးတဲ့စုကျေယူရှိတယ်ဝိညာဉ်တော်အတိအပွင့်ဂါလတိအခန်းကြီး9အငယ်20မှာရှိတယ်ဝိညာဉ်တော်ကနေထွက်လာတဲ့အတိအပွင့်ဒီကောင်းချီးမင်္ဂလာတွေဝိညာဉ်တော်စုကျေယူတွေဟာ21ရှိတယ်21နော်21ရှိတယ်အဲ့ဒီထဲမှာစုတောင်းခြင်းမပါဘူးမမီနော်အဲ့ဒီထဲမှာစုတောင်းခြင်းမပါဘူးဝိညာဉ်တော်စုကျေယူဝိညာဉ်တော်ကောင်းချီးမင်္ဂလာဝိညာဉ်တော်အတိအပွင့်ထဲမှာစုတောင်းခြင်းဆိုတာမပါဘူးဘာဖြစ်လို့လဲယုံကြည်သူတိုင်းကဖခင်ကိုစုတောင်းဖို့ဖြစ်တယ်ယုံကြည်သူတိုင်းကနော်စိတ်နှလုံးအကျွမ်းမဲ့နဲ့ဖခင်ကိုဆုတောင်းတဲ့အချိန်မှာဖခင်သခင်ကနာခံတယ်နားထောင်တယ်ဖခင်သခင်ကအဖီပေးတယ်အဲ့ဒါဖခင်ရဲ့ဂတိတော်ပဲအဲ့ဒါကြောင့်ဆရာဂျွန်ကိုဖခင်သခင်ကဆုတောင်းအတန်ဖို့မာရကန် gift prayer gift ပေးတယ်ဆိုတာမရှိဘူးမလူဘူးပေးချာမလူဘူးဆုတောင်းခြင်းကမာရကန်အနေနဲ့ပေးချာမလူဘူးကျမ်းစာမှာရှိပြီးသားနော်အဲ့ဒါကြောင့်ဆရာဂျွန်ကဆူတောင်းပေးရင်ဆရာထဲကဆူတောင်းပေးရင်ဆာရာကဆူတောင်းပေးရင်ရိုဒီကဆူတောင်းပေးရင်သူကဖခင်တခင်ကဆူတောင်းခြင်းပေးဆူကျေယူပေးတယ်ဆိုတာမယုံနဲ့ဆူတောင်းခြင်းဆူကျေယူပေးတော့မှမပါဘူးကျက်စာမှမရှိဘူးဝိညာဉ်ဆူကျေယူထဲမှာကျက်ဆူတောင်းခြင်းမပါဘူးအဲ့ဒါစာတမနာရဲ့လင်တဲ့ချင်းရှင်ကိုရင်သူအခန်းကြီးကိုဖက်ဂါလတိကိုဖက်အေဖေအော်ရာကိုဖက်ဝိညာဉ်တော်ဆူကျေယူရှိမယ်ဝိညာဉ်တော်အတိအပွင့်ရှိမယ်ဝိညာဉ်တော်ကောင်းချီးမင်္ဂလာရှိမယ်နော်အဲ့ဒီထဲမှာလုံးဝဆုတောင်းခြင်းမပါဘူးအဲ့ဒါကြောင့်တတိထားပါအဲ့ဒါစာတမနာကအခုတကဘာလုံးမှာအသုံးပြုတဲ့လူတွေအများကြီးရှိတယ်အဲ့ဒါကြောင့်တချို့လူတွေဘာပြောလဲနင်တို့အနာရှိတဲ့နေရာကိုလက်တင်ပါတယ်ဆုတောင်းပေးမယ်တဲ့ဟာတချို့တော့သူတွေကကျွန်တော်ပိတ်နာတဲ့ဘာညာဆိုသူတို့နာတဲ့ကိုလက်တင်နေဆုတောင်းနေတတ်တယ်ဘာညာဟိုချက်ကနလာတဲ့တတ်တယ်ရှိဘူးထားတယ်တတ်တာလားသူတို့ feeling emotion တွေးပူတဲ့ခြင်းတော့တတ်တာတယ်ပြောမယ်နော်သူတို့တွေးပူတဲ့ခြင်းတော့တတ်တာတယ်သူတို့ emotion feeling strong ဖြစ်လာတဲ့ခြင်းမှာတော့သူတို့တတ်တာတယ်ဒါပေမဲ့တရက်နှစ်ရက်တတ်တာတယ်တပတ်မတတ်တာဘူးတလမတတ်တာဘူးဘာဖြစ်လို့လဲအဲ့ဒါက emotion feeling အဲ့ဒါကြောင့်ရှင်ပေါလုကပြောတယ်နင်နောက်မှာတင်နောက်မှာတဲ့နောက်ဆုံးတော့ကာလရောက်နေဆိုတော့ each year ယာနာတော်နာကူတို့မှရှိမယ်တဲ့နော်ရာတော်နာသူတို့မှရှိမယ်တဲ့ဘာဖြစ်လို့လဲသူတို့နာရီရတော့မယ်နှုတ်ကပတ်တော်တမန်တရားကိုသူတို့မကြက်ချင်တော့ဘူးသူမြအိမ်မက်သူမြယူပါယုံကိုပဲသူတို့ကြက်ချင်တော့မှာတဲ့သူတို့နာရီရတော့မယ်တဲ့လူတယောက်ကကျွန်တော်အိမ်မက်မဝိညာဉ်တော်ကဖော်ပြတယ်ဝိညာဉ်တော်ကဒီဖေးမှာစကားပြောတယ်ဒီဖေးမှာစကားပြောတယ်ဝိညာဉ်တော်ကကျွန်တော်ကိုဖွင့်ပြတယ်အဲ့လိုမျိုးတွေယူပါယုံတွေသူတို့မှနားထောင်ချင်တာတော့မယ်တဲ့နောက်ဆုံးတော့ကာလမှာတဲ့သူတို့နာရီရတော့မယ်တဲ့နောက်ကပတ်တော်အတိအကျပြောတဲ့လူတွေကိုလုံးဝလက်မခံတော့မှမဟုတ်ဘူးတဲ့တတိထားဆရာမတွေကဲကျွန်တော်စကားဆက်မယ်အဲ့ဒါကြောင့်ရှင်ယောဟန်ကပါပြောလဲနောက်ဆုံးမှာသူမတည့်ခင်မှာဒူမီဆန်ကနော်သူကိုညင်ပနေဆက်တဲ့ချိန်မှာမတည့်ခင်မှာသူကြီးတာပြတဲ့ချိန်ကိုကြီးထားတယ်ယေရှုခရစ်တော်ကရှီပူနဲ့ရှင်းနိုင်ထိထားတော့သူမတည့်တဲ့အတွက်ကြောင့်エフェサကနေဟိုဖက်ကိုဘတ်မော့ဂျွင်းကိုပူထားလိုက်တယ်ဘတ်မော့ဂျွင်းဆိုတာကတက်တဲ့ဂျွင်းပေါ့နော်
แต่แต่จุนบ่ปัสมจุนกูตัวผู้ท่าเลยเด้เอริชิงมาเยซูคริสต์เน็กด้วยท่าเลยเด้เยซูคริสต์ชิโยฮันชิมา revelation เนาะเบียดยูปายุงเปเลยเด้เอราจ้องเบียดจางสุเรหากูชิโยฮันกะยีท่าราผิดเด้เบียดจางกูปัสมจุนมาชิโยฮันกะยีท่าราผิดเด้เอราเนาะอติโนคุณปาอติโนคุณปากะ FSO อะไรกันนะสารเนาะอติโนคุณปากะเอริชิงมาชิรามาฮบุเนาะมัทธาอติโนคุณปากะเอริชิงมาชิรามาฮบุเยซูคริสต์เตบีมาเนาะชินโซฮานกงลงธรรมโนเตบีมาเอดีเตียเนี่ยคุณเซเลกันเนี่ยFS อติโนซาตินลาเรน้องส่งอติโนกาบาเลอติโนกาเนาะบีเอดีตะทบ900ဖြစ်တယ်အခုကျွန်တော်တို့ကဘယ်ထဲဝင်ပြီလဲဆိုရင်တော့ကျွန်တော်တို့အခုကျွန်တော်တို့ခက်ကာလကဘသူခက်လဲဆိုရင်တော့เนาะနောက်ဆုံးတော့ကျွန်တော်တို့အခုအတင်တော်ကလိုဒီရှန်အတင်တော်ဖြစ်သွားပြီအခုလူခရိယာနီကတရားမှာ90ရာခိုင်နှုန်းကအေးလည်းမအေးတော့ဘူးပူလည်းမပူတော့ဘူးအခုလိုဒီရှန်အတင်တော်အခုလိုဒီရှန်အတင်တော်ဆိုတာကယေရှုခရစ်တော်ခက်ကမထင်နဲ့နော်ယေရှုခရစ်တော်ခက်ကကြီးတာမဟုတ်ဘူးနော်ဒီအတင်တော်ခုနှစ်ပါးကခက်အဆက်ဆက်လာမယ့်ဟာကူဖယားသခင်ကဇောဟန်ကူမြင်စေပြီးတော့ကြီးထားတာဖြစ်တယ်နော်အခုကျွန်တော်တို့ခက်ဟာနောက်ဆုံးတော့ကာလဟာလိုဒီရှန်အတင်တော်လူကြီးထားတဲ့နမိတ်လက္ခဏာဖြစ်တယ်အဲ့ဒီဘသူတွေလဲအေးလည်းမအေးဘူးပူလည်းမပူတဲ့အတင်တော်တွေကိုပတ်ဆက်ထက်ကနဲ့ဟောက်ထုတ်ပလိုက်မယ်တဲ့ဒီနေ့နောက်ဆုံးတော့ကာလမှာကျွန်တော်တို့အခက်ကာလကဘသူခက်လဲလိုဒီရှအတင်တော်ကျွန်တော်တို့အတင်တော်တွေဟာလိုဒီရှအတင်တော်ဖြစ်တယ်ဒီနေ့ခရိယာနီမှာတရားမှာ90ရာခိုင်နှုန်းဟာမအေးတော့ဘူးမပူတော့ဘူးအဲ့ဒီဖက်မှာတစ်ခါတလေပါတယ်နော်တစ်ခါတလေပူတဲ့ဖက်မှာပြန်ပါတယ်နော်အဲ့ဒါကြောင့်ယေရှုခရစ်တော်ကပြောလဲအရှိဖက်ကလေမုန်တန်းလာတဲ့အခါမှာအနောက်ပိုင်းမှာရိုက်နေအနောက်ဖက်ကလေလာတဲ့ချိန်မှာအရှိပိုင်းမှာရိုက်နေအဲ့လိုမျိုးတွေမဖြစ်စင်နဲ့ယုံကြည်ခြင်းမှာနော်အမိကုတေချာတွေ့ပါတဲ့နော်ယုံကြည်ခြင်းမှာအနက်ကုတေချာတွေ့ပါဘယ်ယုံကြည်ခြင်းမှာလဲဓမ္မကျမ်းစာမှာယုံကြည်ခြင်းမှာအမိကုတေချာတွေ့မယ်အမိကုတေချာတွေ့ပြီးခံခက်ပြီးစုမှာဘလောက်ပဲမှုရွာဘလောက်ပဲလေမှုတိုက်နော်အပင်ကကြီးထွားလာမှာဖြစ်တယ်အပင်ကြီးထွားလာရင်နော်အတီးများတီးမှာဖြစ်တယ်အဲ့ဒါကိုနှုတ်ကပတ်တော်ကတွင်တင်လာဖြစ်တယ်ဒီနေ့ခရိယာနီအများအပြားဟာနော်ပပူမအေးတဲ့ဖြစ်ကုန်ပြီဟိုဘက်မှာတရားဟောဆရာရောက်လာတယ်သူကတော့တော်တယ်ဘာနိုင်ငံကသူကတော့ဘာညာနာယောကငင်းစေတယ်သူကတော့ဘာညာဖြစ်စေတယ်ကျွန်တော်တို့ကဝိုးတော်တယ်ရန်ကုန်မှာဟိုဘက်မှာဘူချုပ်ကိုမလောက်မဲတဲ့တကဟိုမှာဆိုင်ချုံမလောက်မဲတဲ့ကျွန်တော်တို့အကုန်လုံးကားနဲ့တေးပြီးမှသွားဟိုဖက်ဒီဖက်သွားတပတ်နှစ်ပတ်တော့ကျွန်တော်တို့ကကျွေးပူတဲ့ချိန်မှာတော့ကျမ်းပါတယ်ချမ်းသာတယ်ဟုတ်တယ်မလားသူတို့မရှိတော့တဲ့ချိန်မှာတော့ကျွန်တော်သွားတယ်ဒါပေမဲ့ကျမ်းစာကပြောတယ်ယုံကြည်သူအစစ်ဟာမြစ်နာမှာဆိုင်တဲ့အပင်လိုဖြစ်တယ်တဲ့အချိန်မှအရွတ်မနှွမ်းဘူးအချိန်မှအတီးတယ်တဲ့နော်ခုနိုင်ငံကတရားဟောချုပ်လို့မဟုတ်ဘူးခုနိုင်ငံကမာရကလောက်လို့မလာလို့မဟုတ်ဘူးခုတစ်ဖက်ကဟိုဟောလို့တရားဟောလို့မဟုတ်ဘူးမြစ်နာမှာဆိုင်တဲ့လူတွေကဒီဓမ္မတရားမှာယုံကြည်ခြင်းကိုအမိတွေ့ထားတဲ့သူတွေကဘယ်တော့မှမနှွမ်းဘူးဘယ်တော့မှလေမုန်တိုင်းကမနိုင်ဘူးနော်တေးပေါ်မှာဆောက်ထားတဲ့အိမ်ယုံကြည်သူအများစုကတေးပေါ်မှာဆောက်ထားတဲ့လူတွေများနေပြီအဲ့ဒါကြောင့်ဒီနေ့မှာဓမ္မဟောင်းကိုအဆုံးသတ်တဲ့ကာလကနဲ့ဓမ္မတိကိုစတဲ့မဲ့အချိန်ကာလမှာအမျိုးသောရှင်ရဲ့ဒုက္ခကိုခံရပေမဲ့ဖယားသခင်ဖက်မှာပါလာတဲ့သူတွေကယုံကြည်ခြင်းအဖြစ်နော်ဒီနေ့အချိန်အထိဖယားသခင်ကနှောက်ကပတ်တော်ကျွန်တော်တို့ဖက်နာကအဲ့ဒီယုံကြည်ခြင်းကြောင့်ပဲဖြစ်တယ်အဲ့ဒါကြောင့်ခုနပြောမနေ့ညကပြောသလိုကျမ်းစာဟာကဘာပေါ်မှာဘာသာပေါင်း2300နဲ့ကျမ်းစာကိုဘာသာပြန်ပြီးသားဖြစ်တယ်အဲ့ဒါကြောင့်ဒီနေ့ကျွန်တော်တို့ယုံကြည်ခြင်းကိုဒီတိုင်းပဲနော်အရှိဖက်လက်တဲ့ချိန်မှာအနောက်ဖက်ကိုရတဲ့ယုံကြည်ခြင်းအနောက်ဖက်ကလေလာတဲ့ချိန်မှာအရှိဖက်ကိုရတဲ့ယုံကြည်ခြင်းမျိုးရှိမယ်ဆိုတော့ကျွန်တော်တို့ရှင်းအောင်ရှင်းမှလုံးဝပါမှာမဟုတ်ဘူး
ชีนอชิมาจะนรกเจงแค่ไหมคนนี้เบดันจีกาลามาตัวไหมคนนี้เบดันจีกาลามาเจนเตลูมิวรีแต่เยอะมาแต่ชิมามาบูเนาะคนนี้เบดันจีกาลามาเจนเตลูมิวรีลงมาแต่ชิมามาบูมาจ้องเลยทีละดันเจล่าขันจีตรงกูเที่ยวโลขันจีงากูเที่ยวโลแค่ไปเปล่าดันเจล่ามาบูเจจ่าเจล่าขันจีงาเที่ยวแบบไปเลยจะใครพี่จะใครพี่ว่าเบียดได้ขันจีเช่าว่าสิ่งที่ทำไปเปล่าเบียดได้ขันจีเช่าจูเพิ่มมาเลยเจจ่าเจล่าช่วยพี่ละဟုတ်ကဲ့ဆရာช่วยเพิ่มป่ะဒီကျလာငါငါပဲဖက်လိုက်ငါအနကတိချငါအငငါနော်ဆရာနော်ဟုတ်တယ်အခန်းကြီးငါငါဟုတ်ကဲ့တပန်အရှင်ထာဝရဘုရားမိန့်တော်မူသည်ကဧပုံသည်ယေရုရှလင်မြို့ဖြစ်ပတ်လည်၌ရှိသောတန်းပြင်များတို့အလေမှာထိုမြို့ကိုငါထား၍အခန်းကြီး38ငယ်စနစ်ကိုတွားပါဆရာအခန်းကြီး38ငယ်စနစ်38အငယ်စနစ်ဟုတ်တယ်ရစကြမပတချာခန်းကြီး38အငယ်စနစ်ဟုတ်သူတို့ဥစ္စာကိုလူရက်သိမ့်ယူမည်အရင်စိတ်ညံ၍ယခုလူနေသောအရက်တို့ကို၎င်းလူအမျိုးမျိုးထိတ်ကစုဝတ်သဖြင့်တရိษံများနှင့်ဥစ္စာများကိုရပ်တတ်၍ပြေအလေ၌နေသောသူတို့ကို၎င်းတိုက်မိဟုကြံစီလိုက်မည်ကျေးဇူးတင်တယ်ခိုင်ပြီးเบียดได้จากအခန်းကြီး6ငယ်စနစ်ကနေခပ်ပေးပါဆရာစနစ်ကနေနော်စနစ်ကနေတဲ့ချနာထောင်းနော်စတမတစိတ်ကိုပွင့်သောအခါငါကြည့်လျင်ဂျေးစွာသောမြေလောက်ချင်းဖြစ်၍ဖြစ်တဲ့ချနာထောင်းဖြင်ရသောအဝတ်ကျင်ကဲ့သို့မေဤလအလုံးသည်အသွေးကဲ့သို့ဖြစ်၏တင်ဖို့တဖန်ပင်ကိုပြင်းစွာသောလေတိုက်လျင်အချိန်မတန်သောအသီးကျွေတကဲ့သို့ဂုံးကင်ကျဲ့သောသည်မြေပေါ်သို့ကြ၏မိုးကောင်းကင်သည်စာဆောင်လက်တကဲ့သို့လွင့်သွား၏တောင်များကျွန်းများအပေါင်းတို့သည်မိမိတို့နေရာအရမရွှေ့ကြ၏လောကီဘုရင်မိုးမတ်စစ်သူကြီးတတိအကျွေခွန်အားကြီးသောသူမှဆ၍ကျွန်းများလူလွတ်များအပေါင်းတို့သည်မိတွင်၌၎င်းတောင်ပေါ်ရှိသောကြောက်များ၌၎င်းပေါင်းရှောင်လျက်နေ၍ထိုတောင်များကြောက်များတို့ကိုခေါ်လျက်ငါတို့ပေါ်သို့ကြပါပလင်ပေါ်မှာထိုင်တော်မူသောသူ၏မျက်နှာနှင့်သူတငယ်၏အမျက်တော်ကိုကွယ်ကာ၍ငါတို့ကိုဖုံးလို့ကြပါအမျက်တော်ထင်ရှားသောနေ့ကြီးရောက်ပါပြီတကားအဘယ်သူဒီခံရနိုင်မည်နည်းဟုပြောဆိုကြ၏အခန်းကြီးရှိငယ်6ကနေပြန်ဖတ်မယ်အခန်းကြီးရှိငယ်6ကနေတဲ့ချနာထောင်းနော်ဒီနေ့ဒီချင်းကကျွန်တော်တို့ကလိုဒီရှာတင်းတော်နေရာမှာကျွန်တော်တို့ရက်နေပြီနော်လိုဒီရှာတင်းတော်ခက်ကျွန်တော်တို့ရောက်နေပြီအဲ့ဒီလိုဒီရှာကဓမ္မဟောင်းခက်ကမထင်နဲ့နော်ဟိုယေရှုခရစ်တော်ခက်ကမထင်နဲ့ဟုတ်ပြီယရိတ်အခန်းကြီးရှိအငယ်6နော်ဟုတ်ကဲ့အငယ်6တပူးခုနှလုံးရှိသောကောင်းကင်တမန်ခုပါးတို့သည်မုတ်အန်တော်ငါမိမိတို့ကိုပြင်ဆင်ကြ၏ပထမသူသည်တပူးမုတ်တော်အခါမူသည်ဖြစ်၏ဝိနည်းယောနောသောမိလည်းဖြစ်၏မိကြီးပေါ်သို့ချလိုက်၍မိသုံးစုတစုတိပင်သုံးစုတစုစိမ့်သောမြက်ပင်ရှိသမျှတို့ကိုကျွမ်းလောင်လေ၏ဒုတိယကောင်းကင်တမန်သည်
တပူးမုတ်သောအခါမိလောင်သောတောင်ကြီးကိုပင်လေထဲသို့ချလိုက်တကဲ့သို့ဖြစ်၍ပင်လေသုံးစုတစုသည်တွေးဖြစ်၏ပင်လေ၌အသက်ရှင်သောတတ္တဝါသုံးစုတစုလည်းတည်၏သင်္ဘောသုံးစုတစုလည်းဖြစ်၏ဒုတိယကောင်းကင်တမန်သည်တပူးမုတ်သောအခါမိခွက်ကဲ့သို့ထွန်းတောက်သောကြယ်ကြီးသည်ကောင်းကင်ကကျ၍မြစ်သုံးစုတစုကို၎င်းစိုင်းတွင်နှုတ်၎င်းရောက်၏ထိုကျဲသည်ဒေါနရွတ်ဟူသောအမေရှိ၏ရေသုံးစုတစုသည်ဒေါနရွတ်ဖြစ်၍ရေခါသောကြောင့်လူအများတို့သည်တည်ကြ၏စရုထကောင်းကင်တမန်သည်တပူးမုတ်သောအခါနေသုံးစုတစုလသုံးစုတစုကျဲသုံးစုတစုကျိတ်၍သုံးစုတစုမိုက်လေ၏နေသုံးစုတစုညက်သုံးစုတစုသည်အလင်းမရှိထိုအခါငါကြည့်လျင်လင်းယုံတကောင်ကကျွမ်းသီးသောကောင်းကင်တမန်သုံးပါမုတ်လက်တန်သောတပူးတန်ကြောင့်မိจิตသားတို့သည်အမင်္ဂလာအမင်္ဂလာအမင်္ဂလာရှိကြဟုကောင်းကင်အလယ်၌ပြင်ဝေး၍ကြီးသောအတန်နှင့်ဆိုဒီကိုငါကြိုက်ရပြီကဲတေချေလေနာထောင်းနော်ရှာကြောင့်ဖတ်တော့တဲ့ဒန်ဂျေလာကိုဂျေတာဂျေလာကိုလည်းမမင်းနဲ့နော်အဲ့ဒါဖြစ်မြကနော်အခုလောဒီရှာအတင်းတော့ခတ်မှာကျွန်တော်တို့ရောက်နေတယ်မအဲတဲမပူတပူဖြစ်တဲ့ခရိယာနီအားလုံးဟာချီနောင်ချင်းမှလုံးဝပါတော့မှာမဟုတ်ဘူးအဲ့ဒါကြောင့်ယုံကြည်ခြင်းကနဲ့အသက်ရှင်တော်သူနော်တမန်တရားနဲ့အသက်ရှင်တော်သူနော်သူမြတ်ယူပါယုံမဟုတ်ဘူးနော်သူမြတ်ရဲ့နော်ပြောချက်မဟုတ်ဘူးနော်သူများရဲ့နောက်လည်းမဟုတ်ဘူးနော်အတင်းတော်နိချင်းဖြစ်လို့နော်မေတ္တာဖြစ်လို့ယေရှုခရစ်တော်အတင်းတော်ဖြစ်လို့ယေဟောဝါဖြစ်လို့မဟုတ်ဘူးနော်တမန်တရားနဲ့အသက်ရှင်တော်သူဟာယေရှုခရစ်တော်ကတင်ချင်းရတဲ့သူတာလင်နော်အတင်းတော်ဆိုတာကျမ်းစာကအတင်းတော်ဆိုတာကဆရာပြောပြီးပြီလူတွေကမဲ့ထားတဲ့အတင်းတော်မဟုတ်ဘူး invisible မမြင်နိုင်တဲ့ universal အတင်းတော်ဖြစ်တဲ့ကြောင့်တူတယောက်ရဲ့အတင်းတော်ဖြစ်တဲ့အတွက်ကြောင့်ရှင်ဗျာဒိုက်မှာယောဟန်ကပြောထားတာကဒုကျထုကျဝတ်တီဟာမပူမအဲဖြစ်တော်တဲ့အတွက်ကြောင့်မပူတဲ့မအဲတဲ့အတွက်ကြောင့်ပစက်ကနေမောက်ထော်လိုက်မယ်သူတို့ကငရဲသွားမယ်ဖြစ်တယ်အဲ့ဒါကြောင့်ဒီထက်ကလာမှာကျွန်တော်တို့ရောက်နေပြီခရိယန်ကုစရာခဏုံကမပူမအဲဖြစ်သွားပြီနော်အားလုံးကယုံကြည်ခြင်းကိုကျွန်တော်တို့ဆွလွှတ်ပြီးမှဓမ္မကျမ်းစာနှုတ်ကပတ်တော်တမန်တရားအသက်ရှင်တာထက်ပျော်ရွှင်မှုကိုပဲကျွန်တော်တို့ပထမထားတော်တယ်နော်ကာရာခုံနာတော့အိုးနော်တမန်တရားတွင်တင်တာထက်တဏှာကြီးဖျားရှိခိုးတဲ့အချိန်မှာတမန်တရားကိုတွင်တင်တာထက်နော်45မိနစ်လောက်ကို pray worship အသုံးပြုတဲ့အတင်းတော်တွေအများကြီးရှိတယ်ဘာလို့လဲအပြုတ်အပကူလူတူတော့လိုက်နေပြီသူတို့စိတ်ထဲမှာနော်တမန်တရားနှုတ်ကပတ်တော်တရားမရှိတော့မယ်နဲ့နော် dancing emotion feeling ကိုဥစားပေးပြီးတော့နော်အဲ့လိုမျိုးတဲ့အတင်းတော်တွေအများကြီးရှိပြီအဲ့ဒါကြောင့်တတိထားရမယ်အတင်းတော်မှာလဲအဲ့ဒီမျိုးတွေကိုအကုန်လုံးကကဲချီနောင်ချင်းမှာပါတော့တဲ့လူတွေအလုံးကအခုနာရှာဖက်တော့တဲ့ပထမကောင်းကင်ကနဲ့မိကြလာတဲ့အချိန်မှာကောင်းကင်နဲ့မြေကြီးဟာပါလဲဆောင်းလိုက်တယ်လို့ပေါ့နော်ဖြာလိုက်တယ်လို့လိုက်ပြီးတော့ဟောင်းမိတ်ချင်းကိုခံရလိုက်မယ်ဖယားသခင်ရဲ့တားတော်ရဲ့နော်ပါလဲစိတ်ဆူချင်းတော်နာမနကဘုကမှာခဏမှာမဟုတ်ဘူးတဲ့နော်တို့ပြီးတော့ကောင်းကင်ကနဲ့ပထမကောင်းကင်တမန်ကတပူးမဟုတ်တဲ့ချိန်မှာကောင်းကင်နိုင်ငံကနဲ့ပါလဲမီးလုံးကြီးကျလာပြီးတော့တေချနာထောင်းမီးလုံးကြီးကျလာပြီးတော့ကပါရဲ့သုံးပုံတပုံမီးလောင်လာလိမ့်မယ်တကပါလုံးရဲ့သုံးပုံတပုံမီးလောင်လာတဲ့အချိန်မှာဗမာပြည်လဲပါနာနေထိုင်းလဲပါနာနေမလေးရှားလဲပါနာနေမကြည့်ဘူးဘယ်နေရာမကြည့်မလဲမကြည့်ဘူးကြက်ကူကြက်မှာနော်ကြက်ကူကြက်မှာနောက်ကပတ်တော်ကောင်းကင်နဲ့မြေကြီးကိုပြည့်ရှိမယ်နောက်ကပတ်တော်မပြည့်ရှိဘူးနော်အမေရိကန်လက်ကျနာနေနော်ယူရိုပလက်ကျနာနေဩစတြေးလျလက်ဖြစ်နာနေကျွန်တော်မသိဘူးဖျားပဲတည်တယ်ပထမကောင်းကင်တမန်တပူးမဟုတ်လာတဲ့ချိန်မှာကောင်းကင်ကလည်းမိခဲလုံးကြီးကျလာပြီးတော့ကပါရဲ့သုံးပုံတပုံကိုမိလောင်လာလိမ့်မယ်ပြည့်ရှိလာလိမ့်မယ်အဲ့ဒီချိန်မှာခမည်းလေးပါနာနေကျွန်တော်လေးပါနာနေမပါရင်ထားလိုက်မပါသေးဘူးမြန်မာပြည်ကြံတဲ့နောက်တစ်ခါကြလာတော့ဘာဖြစ်လဲအဲ့ဒီ
กบาตุ้งปุ่งตุปุ่งเทมาบุเนาะยีตุ้งปุ่งตุปุ่งเลยป่าเลยเนาะนอกจากขาเจลาเรมีกบาพิเลยีคาเสเรยีคาเสเนาะตุ้งปุ่งตุปุ่งเปียตัวบีอันนี้ตุ้งปุ่งตุปุ่งตุ้งปุ่งตุปุ่งเจเนเทมาตุ้งปุ่งตุปุ่งก็ยีคาเรสุดจังอันนี้ยีคาตัวเรลูดีบาพิเลอากงลงเตตัวเรลูทรีสอากงลงเตตัวเรดาสุนกบายตุ้งปุ่งนปุ่งอ่ะตุ้งปุ่งตุปุ่งมีลองตัวบีเตเชนะท้องตุ้งปุ่งตุปุ่งมีลองตัวบีตุ้งปุ่งตุปุ่งมาซีเรลูดีก็ยีคาตัวลูกงลงเตตัวบีสุนเนาะกบามาตุ้งปุ่งก็เป็นตุปุ่งเจนแล้วตุ้งปุ่งตุปุ่งเบเจนเนี่ยมั้งล่ะกบาตุ้งปุ่งตุปุ่งเจนเนี่ยอยากกบาเมจิกับลุงวันเนี่ยเนาะดีมาจิกบาเมจิกับลุงวันเนี่ยเนาะตุ้งปุ่งตุปุ่งก็มีลองตัวบีตุ้งปุ่งตุปุ่งก็ยีคาตัวบีโรเตตัวบีตุ้งปุ่งตุปุ่งเบเจนเนาะเนี่ยရှင်းနေနော်အဲ့ဒီတုံးပုံတပုံကဘေးဟာလေအခုနာဆာဂျိုဟန်ဖတ်သွားရဟာပါလေကပအလေမှာထားပြီးတော့ဘေနာကလူရီရှင်ရဲ့ဒုက္ခတေဆုံးတဲ့ချိန်မှာကပအလေတိတိမှာနေတဲ့နေရာကဘသူလဲကပအလေမှာတုံးပုံတပုံမှာကျမဲလူတွေကဘသူတွေလဲဣတရေလာလူမျိုးတွေဟုတ်တယ်မလားကျန်စာမှာတေချပြီးပြီလေကပမေကြီးရဲ့တုံးပုံတပုံကမိလောင်ပြီးတော့တေသွားတယ်တုံးပုံတပုံကပုံချန်တယ်တုံးပုံတပုံကရှိခါတော့လို့တေသွားတယ်တုံးပုံတပုံပဲကျန်တော့တယ်အဲ့ဒါကပါလေဣတရေလနိုင်ငံဖြစ်နေတယ်ဘာဖြစ်မယ်ဖြစ်နေတယ်မဟုတ်ဘူးဖြစ်မယ်ဘာဖြစ်လို့လဲအလေးဘဟုမှာကြားတယ်ဣတရေလနိုင်ငံဟာကပမေပုံကူကြည့်တဲ့ချိန်မှာအလေးဘဟုမှာကြားတယ်ဆိုတာကတော့စန္တိကလည်းမငင်းနိုင်ဘူးဓမ္မကျမ်းစာမှာရှိပြီးသားဣဒန်ဂျေလာကပြောပြီးလေနော်ဣတရေလလူမျိုးတွေဟာကပအလေးဘဟုမှာတင်အတူကထားပြီးတော့ဘေးနားမှာအကုန်လုံးပြည့်စည်တဲ့ချိန်မှာအဲ့ဒါကြောင့်နော်ယုံကြည်ခြင်းမှာလွဲမှားတဲ့ယုံကြည်ခြင်းလွဲမှားတဲ့တွင်တင်ချက်ကဘာပြောလဲခုနှစ်ပေးတာကြီးကလာမှာလဲဘာလို့မလို့မာတာကနဲ့နော်အတေခံပြီးတော့လေပင်လှီတာနဲ့ယေရှုကိုယုံကြည်မလားကျွန်တော်ကိုယုံကြည်မလားဆိုပြီးတော့နော်စာတမနာက666ပေါ့နော်ကကျွန်တော်ကိုယုံကြည်မလားယေရှုကိုယုံကြည်မလားလို့မဲပြီးတော့တွေးဆွန်းတော့နဲ့တွေးဆွန်းတာနဲ့ကျွန်တော်ကတင်ချင်းရနိုင်တယ်ဆိုတဲ့ဟာမျိုးလုံးဝအဲ့ဒါနော်မာယွန်းတော့တွင်တင်ချက်တယ်အဲ့ဒီခုနှစ်ဘေးရန်ကြီးကလာမှာလုံးဝအကျဉ်းတက်လူမျိုးတွေတကဘာလုံးပြည့်စည်တော့မှာတကဘာလုံးတေချိုးတော့မှာဣတရေလလူမျိုးပဲကျန်တော့မယ်အဲ့ဒီဣတရေလလူမျိုးထဲကတော့ဗတ်အားလုံးကယေရှုခရစ်တော်ဟာမေဆာယဖြစ်တယ်ဆိုတော့မယုံကြည်တဲ့အတွက်ကြောင့်ယုံကြည်တဲ့လူတွေထဲမှာတသိန်းလေးတောင်းကူပဲနှစ်ပေါင်းတစ်ထောင်နိုင်ငံတော်မှာနော် Kingdom of Heaven မှာကောင်းကင်နိုင်ငံတော်တည်ဆောက်တဲ့ချိန်မှာယေရှုခရစ်တော်တခင်ဖြစ်လာတဲ့ချိန်မှာဣတရေလလူမျိုးတော်မှာ12မျိုးထက်ကတစ်မျိုးမှာ1200နဲ့တသိန်းလေးတောင်းပဲအဲ့ဒီနိုင်ငံတော်မှာဝင်မှာဖြစ်တယ်အဲ့ဒါကြောင့်ဒီနေ့အချိန်မှာလောဒီရှခရိယာလူပေါ့နော်မပူမအေးမဖြစ်ဖို့ကဖခင်တခင်နောက်ဆုံးဗာလဲနောက်ဆုံးတရိပ်ပေးချက်ဖြစ်နေပြီကျွန်တော်တို့ကနောက်ဆုံးကာလမှာယက်တည်နေတယ်ဆိုတာဆရာမတို့တည်ထားဖို့လိုတယ်အဲ့ဒါကြောင့်မနေ့ဖြစ်မလားမသိဆရာလဲဒီညဖြစ်မလားတော့မသိဘူးဒါပေမဲ့ဒီလောကမှာမိကျက်လာတဲ့ချိန်မှာနော်လောကမှာမိလော်တဲ့ချိန်မှာရေခါတဲ့ချိန်မှာယုံကြည်သူတယောက်မှရှိတော့မှာမဟုတ်ဘူးဟာလေလုယာယုံကြည်သူသားသမီးတွေအားလုံးကချီနှောင်ခြင်းမှာပါတော့မှာဖြစ်ပါတယ်အဲ့ဒီချီနှောင်ခြင်းမှာပါနံဖို့ရန်အတွက်ဒီနေ့မှာလွဲမသောယုံကြည်ချက်တွေမရှိစေဖို့လွဲမသောတွင်တင်ချက်တွေနောက်မလိုက်စေဖို့ဓမ္မတရားမှာယက်တည်ပါလို့ရှာပြောပြချင်ပါတယ်ရှာပြောပြချင်ပါတယ်နော်ဟိုလူဒီလူဟိုနိုင်ငံကဒီနိုင်ငံကဟိုကနော်မနော်အခုနပြောသလိုဝိညာဉ်စုချက်ယူမှလည်းမရှိတဲ့ဟာတွေဝိညာဉ်အတိအပွင့်မှလည်းမရှိတဲ့ဟာတွေဆူတောင်းခြင်းပြအနာရောဂါတက်တာတဲ့ဆိုတဲ့ဟာမျိုးကိုကချီချူလူမျိုးတွေလုံးဝအယုံကြည်မရှိနဲ့ဓမ္မတရားနဲ့အသက်ရှင်သလားရှင်ဇောဟန်ကနောက်ဆုံးပြောထားတယ်ဝိညာဉ်တိုင်းကိုမယုံကြည်နဲ့ဖယားသခင်ထံမှလာတဲ့ဝိညာဉ်တော်ဖြစ်လာမဖြစ်ဘူးလားဆိုတာဓမ္မကျမ်းစာအဖြစ်စုံစမ်းလေ့လာ80ပါပြောထားတယ်ဒီနေ့နောက်ဆုံးတော့ကာလမှာအမားယွန်းတော့တွင်တင်ချက်တယ်မြတ်ကြီးပေါ်ထလာတယ်အင်္ဂလိပ်လီဖြစ်လို့အထင်မကြီးနဲ့ကိုရီးယားလီဖြစ်လို့အထင်မကြီးနဲ့ဂျပန်ဖြစ်လို့အထင်မကြီးနဲ့ဝိညာဉ်တော်ဖယားကအတူတူပဲခမဲတော်တဆူဒါတော့တပနော်ယုံကြည်ခြင်းတစ်ခုပဲမြင့်ခြင်းတစ်ခုပဲဖြစ်တယ်နော်အဲ့ဒါကြောင့်ဓမ္မတရားနဲ့ပဲအသက်ရှင်ဖို့လိုတယ်အဲ့ဒါကြောင့်ဒီ
entertainment period ကအရန်ကိုအကြီးကြီးတလို့အခုကျွန်တော်တို့အတွက်လည်းအခုချိန်နဲ့အရန်အရေးကြီးတယ်အဲ့ဒါတမချင်းတိကိုကျွန်တော်တို့ဝင်တဲ့ချိန်မှာဆက်လက်ပြီးတော့မနေ့ဖြန်ရကြရင်ဆွေးနွေးရင်းနဲ့ dispensation အချိန်ကာလကိုလည်းရှာဖြစ်နေအောင်ပေါ့နော်ပြင်ပဖို့စီစဉ်ထားတာတော့ရှိတယ်ဆိုတာကိုပြောချင်တယ်ဆိုတော့ဒီလောက်နဲ့ပဲကျွန်တော်တို့အောက်တီ survey ပေါ့နော်ဓမ္မဟောင်းလေ့လာချင်းစုံစမ်းခြင်းကိုဒီလောက်နာမယ်10 မိနစ်လောက်အနာယူပြီးတော့ဓမ္မတိကိုကျွန်တော်တို့တော့မှာဖြစ်ပါတယ်ဆိုတာကိုဆရာဆရာမတို့ကိုတိပေးချက်ချင်ပါတယ်ကျွန်တော်တို့10 မိနစ်လောက်နာရအောင်အားလုံးဖျက်တင်ကောင်းချီးပေးပါစေ